ဘုရားသခင်ကျေးဇူးတော်ကြီးမားပါတယ်လို့လာကြတဲ့ဆရာဆရာမတွေညီကောင်မတွေရောက်တိုင်းပေါ်မှာဘုရားရှင်ကောင်းကြီးပေးပါစေ။မနေ့တော့ကတော့ကျွန်တော်တို့ဘုရားသခင်ရဲ့အလုပ်ကိုလှုပ်ဆောင်ခြင်းနော်နောက်ပြီးတော့ကျွန်တော်တို့ဘာပြောသွားသေးလဲမသိမှတ်မိတယ်လို့ပြောပါဦး။ဘာအကြောင်းကျွန်တော်တို့ပြောပါလဲ။ဘုရားသခင်အလုပ်လှုပ်ဆောင်ခြင်းအချက်သုံးချက်လေ။မနေ့ကလာတဲ့ညီကောင်မတွေဘုရားအလုပ်ကိုလှုပ်ဆောင်ခြင်းနောက်ဘာပြောသွားသေးလဲ။ဘုရားသဘောရှိခြင်းနောက်တစ်ခုကပါလဲအဲဖရာသခင်နဲ့ကျွမ်းဝင်ခြင်းဒါအရေးကြီးတယ်နော်ဟိုကျွန်တော်မနေ့ကပြောသွားတာရှင်းလားမသိရှင်းရလားနော်တချို့လူတွေကရမ်းရှင်းသွားတယ်ဒီနားကနေဝင်နေဒီဘက်နားကနေပြန်ထွက်သွားတယ်ဘာမှမကြံတော့ရှင်းသွားတယ်နော်ရမ်းရှင်းတာပဲရမ်းရှင်းသွားတယ်ဘာမှမကြံတော့ဘူးနော်ဆိုတော့အဲတချို့လူတွေကတော့မရှင်းသေးဘူးပေါ့နော်ကျုပ်လူရတော့ရှင်းသွားတာပေါ့နော်ဆိုတော့တကယ်တော့သဘောပေါက်ဖို့ဒါကိုပြောတာပါအဲ့လောက်လေးမှတ်မိရင်တော်ပါပြီကျန်တာတွေမိသွားပြီးတော့ဟုတ်လားဖះအလို့ငါတို့ကြိုးစားပြီးလုပ်ရမယ်ဖះသဘောနဲ့ငါတို့သက်ရှင်ရမယ်နောက်ဝิญဉ်သဘောပေါ့ပြီးတော့ဖះသခင်နဲ့ကျွန်တော်တို့ရင်းနှီးစွာမိသားရဖွဲ့ရမယ်နော်ဖះသခင်နဲ့တနေ့ပြီးတနေ့ပို၍တည်ကျွမ်းဖို့ဒါပဲရည်ကြီးပါတယ်လို့နော်ဆိုတော့ကျွန်တော်တို့ရဲ့ဖန်ဆင်းတဲ့ကျွန်တော်တို့ကိုကယ်တင်တဲ့အရှင်ကိုနော်ကျွန်တော်တို့တနေ့ပြီးတနေ့တည်ကျွမ်းပြီးတော့အသက်ရှင်ခြင်းအဖြစ်ကျွန်တော်တို့ကောင်းစားမှာဖြစ်တယ်။နောက်ပြီးတော့ဘုရားဘုန်းထင်ရှားမှာဖြစ်တယ်။နောက်ဘုရားရဲ့အလိုတော်ချမ်းစီတော်ပြည့်စုံမှာဖြစ်တယ်လို့ဒီနေ့တော့ကျွန်တော်တို့ဒီအခြေခံလေးသွားဦးမယ်။ကာကြီးနဲ့ခါဝေးလေးအဲ့ဒီကနေမှထပ်ပြီးတော့မှကျွန်တော်တို့ရိတ်သိမ်းခြင်းနဲ့နော်စိုက်ပျိုးခြင်းနဲ့ရိတ်သိမ်းခြင်းအကြောင်းကျွန်တော်တို့ဆက်ပြီးလေ့လာမယ်လို့ဒီနော်ဒီကျွန်တော်ခဏလေးဆူတောင်းဆက်ကတ်ချင်ပါတယ်။သက်ရှင်ရေးကောင်းမြတ်တော်မူသောဖာထဝရဖရာသခင်ကိုရောကျေးဇူးတင်နေဒီချိန်နာကြီးကိုကိုရောရှင်အုပ်ဆိုးပါကိုရောရှင်ရဲ့အချိန်နာကြီးဖြစ်ပါတယ်ဝိညာဉ်တော်ဖရာသည်တာမီတို့ရဲ့ဥပစေဆရာဖြစ်တော်မူသည့်တိုင်တာမီတို့ကိုနှုတ်ကပတ်တော်အားဖြင့်တုံတင်လန်းပြကောင်းကြီးပေးတော်မူပါဒါကြောင့်ကိုလည်းတစားပလာဖြစ်စေပါကိုရောပြောစီလိုသောအရာများကိုပြောနိုင်ဖို့နဲ့ကိုရောဘုန်းတော်ထင်ရှားဖို့တာလည်းဖြစ်စေပါလူတော်ချမ်းစီတော်ပြည့်စုံဖို့ဖြစ်စေပါလာကြတဲ့ညီကိုမတော်ကရောက်တိုင်းပေါ်မှာလိုအပ်သောကောင်းကြီးမင်္ဂလာကိုတွန်းလောင်းတော်မူပါခေကလာဆက်ဆက်ကိုရောရဲ့နှုတ်ကပတ်တော်ကိုကိုရောသည်ချီးမြှောက်ကောင်းကြီးပေးခဲ့တဲ့အချိန်ယင်းနေ့လည်းချီးမြှောက်ကောင်းကြီးပေးပါကိုရောဘုံကိုရောတိုင်းထင်ရှားစေတော်မူပါချိန်နာဤတတအသီးသီးကိုဆက်ကနံဆုတောင်းတဲ့အခါမှာအရှင်သခင်ယေရှုဖျားနာမတော်မြတ်၌ကျေးဇူးတော်ချီးမွမ်းလဲဆက်ကနံဆုတောင်းကြပါ၏ဖာဖျားသခင်အာမင်ကျွန်တော်ပုံလေးကျွန်တော်ရင်ဆွဲမယ်ဟောဒီပုံလေးကိုပုံလေးဆွဲပြီးတော့မှနည်းနည်းချင်းရှင်းပြသွားမယ်နော်ဆိုတော့ကျွန်တော်တို့ကျမ်းစာထဲမှာစာလ51အငယ်9မှာနော်ကျေးဇူးပေးလိုက်စွာအောင်ကျွန်တော်တို့ဒီမွေးစားကပင်အပြစ်ပါလဲရှိပါ၏အမိဝမ်းထဲမှာပရိသေတွေယူစဉ်ပင်အပြစ်ဆွဲပါ၏စာလဆရာကပြောလဲမွေးကလေးကကျွန်တော်တို့ဟာအပြစ်သားဖြစ်တယ်နော်မွေးကလေးကဘာဖြစ်လဲအပြစ်သားအခုလေးလာမဲ့ကောင်းစဉ်ကကာကြီးနဲ့ခါဝေးနော်ကာကြီးနဲ့ခါဝေးကာကြီးကကေတင်ကြီးနော်ကာကြီးကကေတင်ကြီးခါဝေးကခရိယန်တက်တာဟုတ်ပြီနော်အဲ့တော့အရင်ဆုံးမွေးစားမွေးကလေးကသူ့လူတိုင်းဟာအပြစ်သားဖြစ်မွေးကလေးကလူတိုင်းဟာအပြစ်သားဖြစ်တယ်နော်တချို့ကတော့အပြစ်လုံးမှအပြစ်သားဖြစ်တယ်လို့ခံယူတဲ့လူတွေရှိတယ်။ဒါပေမဲ့တမန်ကျမ်းစာကတော့ပြောတာကမွေးကလေးကအပြစ်သားဖြစ်ပြီးသားဖြစ်တယ်။တချို့ theology အတွေးခေါ်ပညာရှင်တွေကြတော့နော်ဓမ္မပညာရှင်တွေကြတော့တမန်ကျမ်းစာမှာပါပဲမဲ့အဲ့ဒါကိုလက်မခံတဲ့လူတွေလည်းရှိတယ်။ဒါပေမဲ့ကျွန်တော်တို့ကတော့ကျမ်းစာကိုကျမ်းစာအတိုင်းပဲလက်ခံတယ်။နော်ဘာမှလည်းထပ်ပြီးတော့ဟိုအပေါ်တွေမပြောတော့ဘူး။ကျမ်းစာမှာမွေးကလေးကလူတိုင်းလူတိုင်းဟာအပြစ်သားဖြစ်တယ်။ကဲအပြစ်လို့အပြစ်သားဖြစ်တာလားအပြစ်သားဖြစ်လို့အပြစ်လို့တာလားအပြစ်သားဖြစ်လို့အပြစ်လို့တာနော်ဟောင်လို့ခွေးဖြစ်တာလားခွေးဖြစ်လို့ဟောင်တာလားခွေးဖြစ်လို့ဟောင်တာဟောင်လို့ခွေးဖြစ်တာမဟုတ်ဘူးနော်ဟုတ်ပြီနော်ရေကူးလို့ဘဲဖြစ်တာလားဘဲဖြစ်လို့ရေကူးတာလားဘဲဖြစ်လို့ရေကူးတာရေကူးလို့ဘဲဖြစ်သွားတာမဟုတ်ဘူးဟုတ်လားဆိုတော့ဘဲလေးတွေကရေကူးနီးတင်ပေးကြမလို့ခွေးတွေကဟောင်နီးတင်ပေးကြမလို့လူတွေလည်းအပြစ်လို့နီးတင်ပေးကြမလို့နော်အပြစ်လို့တက်လား
လုံးတက်တယ်နော်အပြစ်လုံးနီးတင်တန်းကြောင်းဆိုတာကြားဘူးလားမရှိဘူးအပြစ်လုံးနီးမူဂျိုဟမ်အပြစ်လုံးနီးတက်ကရိုမရှိပါဘူးအပြစ်လုံးနီးကျူရှင်ဒါလည်းမရှိဘူးနော်အားလုံးကလုံးတက်လားလုံးတက်တယ်နော်ဒေါသထွက်နီးမနာလိုနီးအတင်းပြောနီးနော်တက်မဲ့နီးဒါတွေကတင်တန်းတက်ဆရာမလို့လုံးတက်လားလုံးတက်တယ်ဘာလို့ဆိုကျွန်တော်အပြစ်သားဖြစ်တယ်အာဒံနဲ့ဧဝကအပြစ်သားဖြစ်တဲ့ကြောင့်သူတို့ကနေဆင်းသက်လာတယ်ကျွန်တော်အားလုံးဟာအပြစ်သားဖြစ်ပြီးသားပဲအဖေရကရင်အမေရကရင်ဆိုရင်ဗမာလားကရင်လားမွေးတဲ့ကလေးကကရင်ပဲကရင်မဖြစ်ချင်လည်းမရဘူးနော်ကရင်စကားမပြောရင်လည်းကရင်ပဲနော်ကရင်ရိုးရာဓလေ့ထုံးစားတိုင်းမလိုက်ရင်လည်းကရင်ပဲကရင်အင်းကြီးမွေးရင်လည်းကရင်ပဲအင်္ဂလန်နိုင်ငံသွားရင်လည်းကရင်ပဲအမေရိကသွားရင်လည်းကရင်ပဲကရင်မဖြစ်ချင်လည်းမရဘူးကရင်ပဲဟုတ်ဘူးလားဘာကြောင့်လဲအဖေမေရကရင်ဆိုရင်မွေးတဲ့ကလေးကလည်းကရင်ပဲအဖေမေကအာရနဲ့ဧဝအပြစ်သားဖြစ်တဲ့ကြောင့်ကျွန်တော်ကလည်းအပြစ်သားဖြစ်တယ်ဟုတ်ပြီနော်အဲ့တော့ဖရာသခင်ရှေ့မှာကျွန်တော်တို့ကမွေးကလေးကအပြစ်သားဖြစ်တယ်လို့အရွယ်ရောက်တဲ့ခါမှာအပြစ်လောက်လားမလို့ဘူးလားလောက်တယ်ယောမဩဝါဒစာခန်းကြီး3ငွေ23နော်လိုက်ဆိုအောင်ကျေးဇူးပြု၍ခြားနာခြင်းလည်းမရှိအဘယ်ကြောင့်နည်းမူကလူအပေါင်းတို့သည်ဒုစရိုက်ကိုပြု၍ဘုရားသခင်ရှေ့တော်၌အတေပြက်ကြပြီခြားနာခြင်းမရှိပါဘူးတဲ့နော်ဘုရားသခင်ရှေ့မှာဘယ်သူမှမခြားနာဘူးအခုကျွန်တော်တို့ဒီဘုရားကျောင်းလာတဲ့အခါမှာအဝိစာဝိတာတောင်းနေတောင်းမတူခြားနာတယ်အယောင်လည်းမတူဟဲ့လားဒီဇိုင်းလည်းမတူပေါ့ခြားနာတယ်ဒါပေမဲ့ဘုရားသခင်ရှိမှအားလုံးတူတဲ့အရာကတော့အပြစ်လုပ်တဲ့နေရာမှာအတူတူပဲနော်လူသိတာနဲ့လူမသိတာပဲကွာတယ်လူမိတာနဲ့လူမမိတာပဲကွာတယ်လူမသိသေးတဲ့အချိန်မှာတော့ဟန်ဆောင်ကောင်းတာပေါ့ဟုတ်လားအမှန်တော့ကြောင်သူတော်ကြွက်တခိုးတွေပဲမဟုတ်ဘူးလားကာယကံကိုထိလောက်မပြစ်မပါပဲဘာနဲ့ကျွန်တော်ပြစ်မလဲအဲနှုတ်နဲ့ပြစ်မတယ်ဝစီကံဟုတ်လားမနောကံစိတ်နဲ့ပြစ်မတယ်မနေ့ကလည်းပြောတယ်နော်တချို့ဆိုလို့ရှိရင်ဟာတခါလဲမနောကံနဲ့ပြစ်မတာနော်စိတ်နဲ့ကျွန်တော်ပြောရမလားစိတ်ထဲကနေတော့ဟာကိုလုံးကိုပေါ့ချောချောလှလှလေးကောင်မလေးတောင်ဖြတ်သွားရင်လေတက်မတက်စိနေကြည်တယ်။နောက်တချို့ဘယ်လောက်ထိတင်စားပြီးပြောလဲခေါ်တော်တထောင်အားနဲ့ကြည်တယ်။ကျွန်တော်ကမျက်စိအားနဲ့လို့ခြေစတော့ချီးမွမ်းတယ်။မျက်စိအားကောင်းတိုင်းရှောက်ရှောက်ကြည့်ရင်ဒုက္ခရောက်မယ်နော်။ဒါဝိတ်ကမျက်စိအားကောင်းလွန်အောင်ကြည့်လို့နော်။ကျွန်တော်တငယ်ချင်းဆရာဆယ်မဲတင်းကပြောတယ်။ဘာတရှိဘောက်မပြတ်မားခင်မှာနော်အဲ့ဒီအချိန်ကဘယ်အချိန်လဲ။သူအိတ်အားနဲ့နိုးလာပြီးတော့ကာတဲ့ဇင်းကြံလျှောက်တဲ့အချိန်ဟာညာဦးရန်ချိန်နဲ့ဒါဝိတ်ကတော်တော်မျက်စိအားကောင်းပုံရတယ်လေနော်တော်တော်ကျောတန်ကြီးကပြောပြတယ်မျက်စိအားကောင်းပြီးတော့သူကလည်းဘတ်တရှိဘရေချိုးတာကိုမြင်ပြီးတော့ဟိုတော့ကတော့ဘလူချိုးလဲတော့ကျွန်တော်လည်းမသိဘူးဗျာဂျပန်ချိုးချိုးလားဘလူချိုးလဲတော့မသိဘူးဗျာနော်ခါတဲ့တွေ့တာနဲ့ဟိုခါတဲ့တက်မဲ့ပြီးတော့မနေနိုင်တော့ဘူးနော်အဲ့တော့ကျွန်တော်တို့ငငယ်တုန်းကဆန်ဒေးစကူးမှာဆိုရတယ်မလားအိုသတိထားသင်မျက်စိပါကိုကြည့်နော်အဲ့တော့ကျွန်တော်ကြည့်တဲ့မျက်စိတွေဟာခါတဲ့တန်ရှင်းချင်းရှိရလားပြန်စဉ်းစားဖို့လိုတယ်နော်ဖျားသခင်လူမမိပြီပဲဖျားသခင်တိတယ်နော်နော်ခိုးပြီးကိုကြည့်နေတဲ့အရာတွေလည်းဖျားသခင်တိပါတယ်နော်မဟုတ်တာကြည့်ရင်လည်းဖျားသခင်တိတာပဲ blue picture ကြည့်ရင်လည်းဖျားသခင်တိတာပဲနော်နောက်ပြီးတော့မှဟို internet ကနေတော့ file တွေမှာရှာကြည့်ရင်လည်းမကောင်းတဲ့ဟာတွေလည်းကြည့်ရင်လည်းအဲ့ဒါဖျားသခင်တိတာပဲနော်ကျောတငယ်ချင်းကဗာပြောလဲဆိုလို့ရှိရင်ဆရာဆယ်မဲတဲ့ကနော်အေးချိန်တုန်းကတဲ့ကဘာကြီးပေါ်မှာခါရဲဟိုမြေကြီးကပုတ်စော်နိုင်ပြီးတော့ညစ်ညမ်းနေတယ်ပေါ့လူစိုက်တွေနဲ့ပြည့်တယ်အခုကောင်းရင်မှာတော့မှညစ်ညမ်းနေတယ်။ဘာတွေလဲ? bad files တွေ။နော်ပြောမစင်ညစ်ညမ်းတဲ့ files တွေကို website မှာတနေ့တနေ့ကို200ကျော်တင်တယ်။အခုဟို website အပေါ်မှာ internet ဟိုဒီ satellite မှာကြည့်မယ်ဆိုလို့ရှိရင်ဘယ်လောက်ရှိလဲဆိုရင်တသိန်းကျော်ရှိတယ်။အဲ့ဒီလိုကလည်းညစ်ညမ်းတဲ့ဟာတွေ။နော်တချို့ကလည်းအဲ့ဓာတွေပဲသွားသွားကြည့်နေကြတယ်။အချင်းဆိုင်တွေပြင့်တယ်။တချို့ကျောင်းသူလေးတွေလည်းပဲဒီလိုပဲအမေကတော့အင်္ဂါနဲ့မှာကွန်ပျူတာနဲ့စာကြည့်တယ်ပဲအောင်းမိတာနောက်တော့မှခါလေအလစ်ကြတော့တခါလေ check လုပ်လိုက်တဲ့ခါကျတော့အဲ့ဒီမုတ်ကဟုတ်က blue picture တွေကိုကွန်ပျူတာနဲ့ကြည့်နေတာလည်းတွေ့ရတယ်ဒါတွေကတကယ်ဖြစ်နေတဲ့အရာတွေဒါကျွန်တော်သိတာဘာမှမဟုတ်သေးတကယ်အခြေအနေကပိုတော်ဆိုးသေးတယ်နော်ကဘာကြီးမှာဖြစ်နေတဲ့အရာတွေကအဲ့တော့ကျွန်တော်တို့လူသိတာနဲ့လူမသိတာပဲကွာတယ်လူမိတာနဲ့လူမမိတာပဲကွာတယ်နော်နှုတ်နဲ့လည်းကျွန်တော်ပြင်ပါတယ်နော်စိတ်နဲ့ပြင်ပါလို့နေမကောက်နှုတ်နဲ့လည်းပြင်ပါတယ်နော်တချို့လူတွေကခါတဲ့လူဘဝကြီးလမ်းလျှောက်လာရင်ဟာစီပိုင်းကြီးလှိမ့်လာတော့မသိဘူးဆိုတော့နော်အဲအဲ့ဒါလိုပြောတယ်
ပိန်တဲ့လူကြတော့လေအမလေးတခါတည်းအီချာကွေးနဲ့တူတယ်လို့ဟလာဓာတ်တိုင်မြန်ထမိန်ပတ်ပေးထားသလားမသိဘူးလို့ပြောကြတယ်နော်အဲတခါတည်းအရက်ရှည်လို့ရှိရင်လည်းပြောတယ်အရက်ပူရင်လည်းပြောတယ်ပူတဲ့လူလည်းဟာဒါစကပုံရှိတယ်မလားခွေးပူရန်လို့ဆိုလူပူစိတ်တူဆိုအဲပြောတယ်နော်မလို့တချို့များခါပူလုံးအားကြီးတခါတော့လေးလေတော့မှဖုန်ထမလားမသိဘူးဆိုတော့အဲ့လိုပြောတဲ့လူတွေလည်းရှိတယ်ဗျနော်အမျိုးမျိုးပြောတယ်နော်အသားမင်းရင်လည်းအမလေးကြောက်မိသေးရတော့ဖေခေါ်တော့တယ်ဆိုပြီးပြောတယ်နော်တော်ခေါ်ပြန်ရင်လည်းအမလီတခါတည်းအုံဒီချစ်ဖို့ကောင်းလိုက်တာလို့ပြောတယ်။မျက်လုံးပြူရင်လည်းအမလီဈေးကွက်နဲ့တူတယ်လို့ပြောတယ်။နော်။အမျိုးမျိုးပြလူရဲ့ပါးစပ်တွေကနော်။အမျိုးမျိုးပဲဗျ။ကျွန်တော်လည်းဘယ်လိုမှပြောမလဲတော့မသိဘူး။နော်။ကျွန်တော်ရဲ့တာသည်မိတာပြောတယ်။အာပပနှာခေါင်းအောင်ကြီးကြီးပဲတဲ့။ဆိုတော့ဟိုတချို့ကတော့ပြောတယ်ဟိုရုပ်ရှင်မင်းသားစိုးသူပြောတယ်။ဟာစိုးသူနှာခေါင်းကြီးပဲတဲ့။ရေလွှမ်းမိုးလို့ရှိရင်အဲ့ဒါဝင်ပုံးလို့ရမယ်။အဲ့လိုလည်းပြောတဲ့လူတွေရှိတယ်နော်။ဆိုတော့လူတွေကဗာလဲသူများအတရေပြက်အောင်ထိခိုက်ပြောဖို့ကြာလွယ်လားလွယ်တယ်ဘာအဖြစ်လဲနှုတ်အားဖြင့်ဒီနှုတ်ကလူကိုချစ်စေတယ်ဒီနှုတ်ကလူကိုအဲမုန်းစေတယ်เนาะအဲ့ဒါကြောင့်မလို့နှုတ်အားဖြင့်လည်းကျွန်တော်တို့ပြင်မာတဲ့အဖြစ်တွေရှိတယ်ကဲအရွယ်ရောက်တော့လည်းကျွန်တော်တို့ကအဖြစ်သားပဲကဲအဖြစ်သားကြီးဖြစ်ကုန်ပြီမွေးကလေးကလည်းအဖြစ်သားပဲမွေးချင်းရှိရင်ဘာရှိမလဲသေချင်းရှိမယ်အခုတော့ကျွန်တော်တို့ကတော့မသေတော့မယ့်မျက်နှာမျိုးနဲ့အသက်ရှင်နေကြတယ်နော်သေရမယ်ဆိုတော့လုံးဝမစင်စားခြင်းဘူးသေချင်းအကြောင်းမချားခြင်းဘူးသေချင်းအကြောင်းပြောရင်အမင်္ဂလာလို့ထင်တယ်မဟုတ်ဘူးတကယ်တော့သေချင်းရဲ့တစ်ဖက်မှာဘာရှိလဲဆိုတော့ကျွန်တော်တို့သိရင်ဘာမှစိုးရိမ်စရာမရှိဘူးဟုတ်တယ်မလားကျွန်တော်သွားမယ့်နေရာတာပြီးကောင်းမယ့်နေရာဖြစ်တယ်ဆိုတာကိုသိရင်ဘာမှစိုးရိမ်စရာမရှိဘူးမြန်မာနိုင်ငံကနေပြီးတော့မှတချို့ for good အပီးဟလာအမေရိကသွားမယ်ကနေဒါသွားမယ်ဩစတြေးလျသွားမယ်ဆိုပြီးတော့သွားတဲ့အခါမှာတာပြီးကောင်းမင်းနေရာသွားတာပဲဆိုပြီးတော့ဘသူမှဝမ်းမနေဘူးဝမ်းသာတယ်ဟုတ်ဘူးလားဆိုတော့ဒီနေ့တည်ခြင်းရဲ့တစ်ဖက်မှာနော်ဖရာသခင်ရှိတဲ့ကောင်းကင်ရွှေပြည်ထာဝရနော်ကောင်းကင်နိုင်ငံကိုကျွန်တော်တို့သွားရမယ်ဆိုတော့ကျွန်တော်တို့သိနေတဲ့အခါကျတော့ဘာမှစိုးရိမ်စရာမရှိဘူးဒါပေမဲ့တချို့သောသူတွေကတော့စိုးရိမ်နေတယ်ဘာကြောင့်လဲအဖြေမရှိဘူးနော်တည်ပြီးရင်ဘယ်ရောက်မလဲဆိုတာကိုမသိတဲ့သူတွေအများကြီးပဲခရိယန်တချို့တော်မှမသိဘူးเนาะမယေမယားဇဝေဇဝါစံတဝါဝါဖြစ်ဖျားသခင်သူတို့ကိုကယ်တင်ပြီးပြီဆိုတာတော့မသိဘူးကယ်တင်ခြင်းပေးပြီးသားဖျားသခင်ကလူတိုင်းကိုကယ်တင်ခြင်းပေးပြီးသားဒါပေမဲ့လက်မခံတဲ့အတွက်ကြောင့်မရသေးဘူးဖြစ်เนาะလက်မခံသေးတဲ့သူတွေဒီထဲမှာမရှိပါစေနဲ့လို့ပဲကျွန်တော်ဆန္ဒပြုတယ်เนาะဘာကြောင့်လဲဆိုတော့လက်မခံရသေးဘူးဆိုရင်ဒါကျွန်တော်တို့ရဲ့အသက်တာမှာအကြီးအမားဆုံးဆုံးရှုံးမှုပဲ။ဘယ်အရာနဲ့မှအစားထိုးမရတဲ့ဆုံးရှုံးမှုပဲ။ဘာကြောင့်ဆိုတော့လောကမှာကျွန်တော်ဒေါက်တာဘွဲ့တွေရမယ် PhD တွေရမယ်အင်မတန်မြင့်မားတဲ့နော်ဒီဘွဲ့ဒီဂရီတွေရမယ်ဒါကောင်းပါတယ်နော်ဒါလည်းဂုဏ်ယူစရာပါပဲ။ဒီလောကမှာအသုံးဝင်နေပတ်စံတွေလည်းအများကြီးရမယ်လစာတွေလည်းအများကြီးရမယ်ဟာအရန်ကောင်းတာပေါ့။နော်ဟာလူတွေကလည်းချီးမွမ်းညှိခိုင်းရမယ်ဒါလည်းကောင်းတာပဲ။ဒါပေမဲ့တနေ့ကြလို့ရှိရင်ထာဝရပျက်စီးခြင်းငရဲသွားရမယ်ဆိုရင်စဉ်းစားကြည့်ပါကျွန်တော်တို့ရဲ့ဂုံအသေးကနှစ်တရာအထိပဲအများဆုံးမဟုတ်ဘူးလားကျွန်တော်တို့ရဲ့ချမ်းသာမှုကလည်းနှစ်တရာပဲအခုအခင်မှာနှစ်တရာကျော်သွားပြီးတော့အသက်ရှင်နေတဲ့သူကနည်းသွားပြီနည်းသွားပြီနော်မရှိဘူးတော့မဟုတ်ဘူးရှိတော့ရှိနည်းသွားပြီဆိုတော့ကျွန်တော်တို့ကနော်လောကမှာခိတ္တပဲဧည့်သည်အာဂန္ဓုဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကနော်ထာဝရကာလသွားရမယ့်နေရာဘုရားသခင်ကတော့နှစ်နေရာပြင်ဆင်ထားတယ်ဘာသာတရားတိုင်းမှာလဲကျွန်တော်တို့နော်ကောင်းတဲ့နေရာနဲ့မကောင်းတဲ့နေရာရှိသလိုကျွန်တော်သမာကျမ်းစာထဲမှာလဲနော်ကောင်းကင်နဲ့ငရဲဘယ်လမ်းကိုရွေးချယ်မလဲဒါကျွန်တော်တို့ရွေးရမယ်နော်ကျွန်တော်တို့သွားရမယ့်လမ်းအတွက်ကျွန်တော်တို့အဖြေရှိရမယ်တနည်းကြရင်ဟိဘဲအခန်းကြီး9ငွေ29မှာပြောတဲ့အတိုင်းလူဟာတခါတည်းတည်ပြီးတော့မှထိုနောက်မှတရားစီရင်ခြင်းခံရမယ်နော်လူဟာတည်ပြီးတရားစီရင်ခြင်းခံရတော့မယ်အဲ့တော့အပြစ်သားဟာတည်ရင်ဘယ်ရောက်မလဲအပြစ်သားအသေးပြောက်မလဲငရဲရောက်နော်အဲ့တော့ငရဲကနေလွတ်ဖို့အတွက်လူတွေကစူးစမ်းတယ်ကုသိုလ်ကောင်းမှုတွေလုပ်ကြတယ်ဒါပေမဲ့တမန်ကျမ်းစာမှာကျွန်တော်သေချာစစ်စစ်လေ့လာတဲ့အခါမှာကျွန်တော်ရဲ့ကုသိုလ်ကောင်းမှုတရားကျင့်ခြင်းအပြင်မရနိုင်ဘူးဆိုတော့
เนาะသိရတယ်ဒီအတွက်ကြောင့်မလို့သခင်ယေရှုကကျွန်တော်တို့ကိုကယ်တင်ဖို့အတွက်ဤလောကကိုကြွလာတယ်ဒီမောသေဩဝါဒစာပထမဆုံးခန်းကြီး1အငယ်15မှာကျေးဇူးပြုလိုက်ဆိုအောင်ယေရှုခရစ်သည်အပြစ်ရှိသောသူတို့ကိုကယ်တင်ခြင်းကဤလောကသို့ကြွလာတော်မူသည်ဟူသောစကားသည်တစ္ဆာစကားဖြစ်အကျွင်းမဲ့ခံယူအပ်သောစကားလည်းဖြစ်အော်ယေရှုခရစ်ဒီလောကကိုကြွလာတာဘာအတွက်ကြွလာလဲအပြစ်ရှိတဲ့မိတ်ဆွေနဲ့ကျွန်တော်ကိုကယ်တင်ဖို့ဖြစ်တယ်ခရစ်ယာန်ဘာသာတည်ထောင်ဖို့ကြွလာတယ်လို့ကျမ်းစာထဲမှာမရေးတော့အောင်စရာကောင်းတယ်နော်သတိထားမိလားတော့မသိဘာကြောင့်လဲဆိုရင်ခရစ်တော်မတိုင်ခင်ကတည်းကဘာသာတွေလူတွေကိုးကွယ်တဲ့ဘာသာတွေအများကြီးရှိတယ်အမျိုးမျိုးကိုးကွယ်ကြတယ်နော်တချို့တွေကနေကိုရှစ်ကိုးတယ်တချို့ကလကိုရှစ်ကိုးတယ်တချို့ကမွေးကိုရှစ်ကိုးတယ်တချို့ကမြစ်ကိုရှစ်ကိုးတယ်တချို့ကတပင်ကိုရှိခိုးတယ်တချို့ကပင်စိမ့်ပင်လေးကိုရှိခိုးတယ်ရုပ်စွာအစုံနောက်ချီးပိုးတော့ဖရားဖြစ်နေကိုးကွယ်တဲ့သူတွေကဘာပေါ်မှာရှိတယ်ဒါလူဟာဖရားမျိုးမျိုးကိုးကွယ်တယ်ဒါကြောင့်မလို့တက်ကောအခန်းကြီး၈အငယ်၅မှာဖရားများအရှင်များဆိုပြီးတော့မြေကြီးပေါ်မှာလူတွေခေါ်ဝေါ်တမုတ်တဲ့ဖရားတွေအများကြီးရှိတယ်လူတွေခေါ်ဝေါ်တမုတ်ထားတဲ့ဖရားတွေအများကြီးရှိလားရှိတယ်နော်နောက်ပြီးတော့ကျွန်တော်တို့ဒိုင်အီလာအခန်းကြီး၅အငယ်၄မှာကြည့်မယ်ဆိုရင်အဲ့ဒီမှာဗေလရှာဇာမင်းကြီးနဲ့မူးမတထောင်မူးမတထောင်တောင်ရှိတဲ့ဘယင်ကြီးဆိုတော့ဘလောက်သူ့ဘုံကြီးမလဲเนาะသူ့တိုက်ပြီမှာအင်အားဘလောက်ကြီးမလဲကျွန်တော်ခံမှန်းလို့ရတယ်အဲ့ဒီဘယင်ကြီးကဇပိရေကိုတောက်ရွေးတဲ့သူ့မူးမတတွေနဲ့ပွဲကြီးအကြီးကျယ်လုပ်ပြီးတော့เนาะဇပိရေကိုတောက်တယ်တဲ့ဝိုင်ကိုတောက်ပြီးတော့မှတခါတည်းသူတို့ခေသူတို့အချိန်မှာကိုးကွယ်တဲ့ရွှေဖျားငွေဖျားခြေဝါဖျားတန်ဖျားကြောက်ဖျားတစ်သားဖျားတွေကိုရှီးမွမ်းကြတယ်ဒါဒန်ယေလခန်းကြီး၅အငယ်၄မှာဒီတိုင်းမှာရေးထားတယ်။နော်အဲ့တော့လူတွေကဘာကိုကိုးကွယ်လဲ?ဖျားအမျိုးမျိုးကိုကိုးကွယ်ကြတယ်။အဲ့တော့ဘာသာအမျိုးမျိုးကိုးကွယ်တယ်ဖျားအမျိုးမျိုးကိုးကွယ်တယ်ခုနကကျွန်တော်ပြောသလိုရုပ်စွာအစုံနောက်ချီးပိုးကိုတော့ဖျားဖြစ်ကိုးကွယ်တဲ့လူတွေလည်းရှိတယ်။ဒါပေမဲ့ဘာသာတရားကနော်ပညာတရားတွေနဲ့ဖွဲ့စည်းထားတယ်ဘေဘာသာတရားမှာပဲကြည့်ကြည့်ပညာတရားတွေရှိလားမရှိလားရှိတယ်မလို့ရဘူးဆိုတဲ့ပညာလုံးရမယ်ဆိုတဲ့ပညာအင်္ဂလိပ်လိုက do နဲ့ don't เนาะဒါစောင်းရံနဲ့ရှောင်းရံပေါ့တော့ကျွန်တော်တို့ပညာတော်၁၀ပါးမှာတော့ကျွန်တော်ကြည့်မယ်ဆိုရင်เนาะကျွန်တော်တို့မလို့ရဆိုတာသူများပစီမခိုးရသူများအသက်မတရသူများသားများမပြစ်မာရဒါတွေကမလို့ရเนาะနောက်တစ်ခါလုံးရမယ်ဆိုတာသာဝရဖျားကိုကိုးကွယ်ရမယ်လို့ဟုတ်လားဥပုံတွေကိုစောင့်ရှောက်အောင်မယ်လို့မိဘကိုရိုသေစွာပြုရမယ်ဒါတွေကပညာတွေပဲအဘာသာတရားတိုင်းမှာပညာတရားတွေနဲ့ဖွဲ့စည်းထားတယ်ဘာသာတရားဆိုတာပညာတရားတွေနဲ့ဖွဲ့စည်းထားတာဖြစ်တယ်အဘာသာတရားမှာပါတဲ့ပညာတွေကိုလူကလိုက်နာနိုင်ခြင်းစောင့်ထိန်နိုင်ခြင်းမရှိတဲ့အတွက်ကြောင့်သခင်ယေရှုကကယ်ဖို့ကြွလာတာဖြစ်တယ်ဘာကြောင့်လဲဆိုရင်ဗမာစကားမှာရိုးလေးကြည့်ရင်ကုသိုလ်တပည့်ငရဲတပိတ်သာဟုတ်ဘူးလားဂလာတိဩဝါဒစာခန်းကြီး3ငယ်30မှာဘယ်လိုရေးလဲဆိုလို့ရှိရင်နော်ကျွန်တော်တို့ပညာတိကျမ်းစာ၌ပါသမျှသောစကားကိုအမြဲမကျင့်သောသူတိုင်းချိန်ချင်းခံရမယ်ပညာတိကျမ်းစာဆိုတာကျွန်တော်တို့ကဘာဦးကျမ်းအနေပြီးတော့စပြီးရည်တွေ့မယ်ဆိုရင်ပထမဆုံးကျမ်း၅ကျမ်းကဘာဦးကျမ်းထွန်းမြောက်ကျမ်းဝိပုယျာကျမ်းတောလျာကျမ်းတရားဟောကျမ်းအဲ့ကျမ်း၅ကျမ်းမှာပညာပေါင်း613ပါးရှိတာမန်ရိုးရိုးလူဘိန်းနားလေတာကတော့ပညာတော်10ပါးဒါပေမဲ့ဒေါက်တာဝဲလ်မင်တန်ရေးထားတဲ့ဝဲလ်မင်တန်guide to the bible ဆိုတဲ့စာအုပ်မှာဖတ်ကြည့်မယ်ဆိုရင်ပညတ်တော်613ပါးကိုအသေးစိတ်ရေးထားတယ်။ Israel လူမျိုးတွေ၊ဣသေလလူမျိုးတွေလိုက်နာကျင့်သုံးရမယ်ပညတ်တွေ။မလို့ရမလို့ရမလို့ရဆိုတဲ့ပညတ်က365ပါးခုနကပြောတယ်သူများပစီမခိုးရသူများအသက်မတရသူများသားများမပြစ်မာရလို့ရမယ်ဆိုတဲ့ပညတ်က248ပါးပေါင်းလိုက်ရင်613ပါးအဲ့ဒါကိုအမြဲမကျင့်တဲ့သူတိုင်းချိန်ချင်းခံရမယ်။ကဲဒီထဲမှာအမြဲကျင့်နိုင်တဲ့လူရှိလားကျေးဇူးပြုလက်ထောက်ပါ24နှစ်မှာဗန္ဒနာကြီးကျင့်နိုင်လဲ10နှစ်ကြီးကျင့်နိုင်လားအရပါတယ်လို့ပြောကောင်းပြောမှာပေါ့ဟုတ်လားအတချို့ကလည်းဟာဆရာ10နှစ်တော့မလွယ်ဘူးကဲ10နှစ်ရော10နှစ်လည်းတိတ်မလွယ်သေးဘူးเนาะကဲပြန်ရှော့လိုက်ရမယ်6နှစ်ရော6နှစ်လည်းတိတ်မလွယ်သေးဘူးเนาะအလုံးမလုံးအောင်ဆိုပဲဖြစ်မလဲလှုပ်လဲလှုပ်သေးသွားအောင်မဆို4နှစ်အဲဒါတော့လည်းဖြစ်ချင်းဖြစ်မှာပေါ့ဟုတ်လားကဲအနည်းဆုံး2နာရီထားဒါပေမဲ့တရရဲကျင့်လို့မရမလားမရဘူးအမြဲအမြဲကျင့်ရမယ်ဆိုတဲ့အဓိပ္ပာယ်ကမသိမချင်းကျင့်ရမယ်တ
တပတ်ပဲကျင်းလို့မရဘူးတစ်လပဲကျင်းလို့မရဘူးတစ်နှစ်ပဲကျင်းလို့မရဘူး၅နှစ်ပဲကျင်းလို့မရဘူး၁၀နှစ်၊နှစ်၃၀၊၄၀၊၅၀၊၆၀၊၈၀မတိမချင်းအမြဲကျင်းရမယ်အမြဲမကျင်းနိုင်ရင်ချိန်ချင်းခံကဲကျင်းနိုင်နေပဲထားအောင်တော့နော်ကျင်းနိုင်နေပဲထားအောင်တော့ပညာတစ်ခုကိုချိုးဖောက်မိရင်တဲ့အားလုံးကိုချိုးဖောက်တာနဲ့အတူတူပဲတဲ့ကျမ်းစာထဲမှာပြောထားတယ်နော်ရှင်ရကုတ်အခန်းကြီး1အငယ်30မှာအဘယ်သို့နည်းဟုမူကားတဲ့ပညာတရားအလုံးစုံကိုစောင့်ရှောက်တည်တွင်တဲ့တစုံတစ်ခု၌မှားမိရင်အလုံးစုံကိုလွန်ကျူးသောအဖြစ်ရှိတယ်။အတိပ္ပေကပြည့်တဲ့ဦးနေ့တိုင်းစောင့်ရှောက်တယ်ပဲထားအောင်တော့တခုလေးချိုးဖောက်မိရင်အားလုံးကိုချိုးဖောက်တယ်နဲ့အတူတူပဲတဲ့။အတိပ္ပေကဘာလို့ဆိုရင်တခုချိုးဖောက်တဲ့သူကငရဲကြတယ်လို့အားလုံးချိုးဖောက်တဲ့သူကလည်းငရဲကြမယ်။တဘောကအသက်တရာမှာလူတယောက်ကတည်မယ်99နှစ်လုံးလုံးတရားကျင့်တယ်။မနေ့ပြန်တရားပြည့်မယ်ဒီနေ့အပြစ်တစ်ခုလုပ်ရင်နေ့တိုင်းအပြစ်လုပ်တဲ့သူကငရဲကြတယ်လို့သူလည်းကြ။ဟာဆရာဘလို့လဲ။ဒါတော့ဘယ်တရားမလဲမဟုတ်ဘူး။တဘောကစာမွေးမှာကျွန်တော်6ဘာသာအောင်မအောင်နေဆိုရင်တဘာသာကြားတဲ့လူလည်းကြားတယ်နှစ်ဘာသာကြားရင်လည်းကြားတယ်6ဘာသာကြားရင်လည်းအဲ့တော့တဘာသာကြားတဲ့လူနဲ့6ဘာသာကြားတဲ့လူကအတူတူပဲဖြစ်သွားလားအတူတူပဲဖြစ်သွားတယ်ဒါပါပဲဒါဆိုရင်ကဲမွေးကလေးကဒီနေ့ရှိကျွန်တော်တို့အပြစ်ဘယ်နှခုလုပ်ပြီးသွားပြီလဲပြန်များတနေ့ကိုတစ်ခုလောက်လုံးမိတယ်ဆိုရင်ကာယကံမလုပ်ရင်တော့မှဝစီကံပေါ့ဝစီကံမလုပ်ရင်တော့မှမနှောကံပေါ့နော်အခုကျွန်တော်ပြောနေတဲ့အချိန်မှာတော့ကျွန်တော်စိတ်ထဲကနေတော့ဒေါသထွက်နေရင်အဲ့ဒါမနှောကံပဲနော်ဟုတ်ပြီနော်အဲအဲ့တော့အဲ့ဒါဆိုရင်တနေ့ကိုပြန်ပြတစ်ခုလုံးပြီးရယ်ဆိုရင်တနေ့မှာဘယ်နှခုဖြစ်သွားမလဲ10နှစ်ဆိုရင်3650နော်အော်ဒီမှာရှိတဲ့ညီကောင်မတော်တွေအားလုံးက10နှစ်ကျော်တွေကြီးပဲဖြစ်နေပြီအနည်းဆုံးတော့3650လုတ်ပြီးသွားပြီနော်အဲ့ဒါဆိုလို့ရှိရင်တစ်ခုလုံးရင်တော့ငရေကြဖို့တေးကြရယ်ဆိုရင်အဲ့လောက်အများကြီးလုတ်ပြီးရင်တေးကြသွားပြီလားတေးကြသွားပြီနော်အင်္ဂလိပ်လိုပြောမယ်ဆိုရင် qualifying ဖြစ်တယ်အရေးချင်းမိတယ်ဟာငါငေးမချမချပါမလားလို့စိုးရင်စားမလို့နော်ဟမ်တေးကြသွားပြီခင်ဗျားတို့အားလုံးတေးကြသွားပြီငရေကြချင်းစိတ်ချမှုရသွားပြီနော်အဲတော့ကဲတင်းကြီးစိတ်ချမှုမရခင်မှာငရေကြချင်းစိတ်ချမှုသဘောပေါက်အောင်မယ်ဟာငါငရေကြမဲ့သူပဲဆိုတော့ကိုကူကူတေးကြနေရမယ်ပြီးတော့မှဖခင်ကဘလို့ကဲလဲဆိုတော့ကျွန်တော်သဘောပေါက်လာမယ်အဲ့တော့မှကြီးမားတဲ့ဖခင်ရဲ့ကဲတင်းကြီးကိုကျွန်တော်တို့ so great salvation ကိုကျွန်တော်ချီးမွမ်းခြင်းဟာအရသာရှိလာတယ်ချီးမွမ်းထိုက်တဲ့အရှင်ကိုကျွန်ချီးမွမ်းကိုယ်ွယ်ထိုက်တဲ့အရှင်ကိုကိုယ်ွယ်ဖို့ဖြစ်တယ်။ကဲဟုတ်ပြီ။အဲ့တော့ခုနကကျွန်တော်တို့ကပြညတ်တွေနဲ့လဲလိုက်လို့ရလားမရဘူး။အမြဲကျင့်နိုင်လားမကျင့်နိုင်ဘူး။ကျင့်ရင်ကြားတဲ့ကနေပြီးတော့ချိုးဖောက်တဲ့အဖြစ်တွေလည်းရှိနေတယ်။ကဲဒါဆိုကျွန်တော်မေးမယ်ကျွန်တော်တို့ကပြညတ်တရားကိုဘာကြောင့်ကျင့်တယ်လဲ။ဘာကြောင့်ကျင့်လဲ။ဖြောင်းမှတ်ခြင်းလို့မဟုတ်ဘူးလား။အတူတူပြောမယ်ဖြောင်းမှတ်ခြင်းလို့ဒီဘဝမှာငါကောင်းကောင်းမဖြောင်းဖြောင်းမှတ်မှတ်နဲ့နေရင်နောက်ဘဝမှာကောင်းရရောက်ရပါစေသားဆိုတဲ့မျှော်လင့်ချက်နဲ့ဘာလုပ်နေကြလဲ။တန်နိုင်ဆုံးအယူအသားဆုံးအဖြောင့်အမတ်ဆုံးဖြစ်အောင်ကြိုးစားပြီးတော့နေတယ်။ဒါပေမဲ့ကျမ်းစာကပြောတယ်။ယောမအခန်းကြီး3ငွေ20မှာထိုသောပညတ်တရားသည်တဲ့နော်။ဒုစရိုက်အပြစ်ကိုထင်ရှားစေသည်ဖြစ်သောကြောင့်ပညတ်တရားအချင်းအပြင်အဘယ်သူမှဖျားသခင်ရှေ့တော်၌ဖြောင့်မတ်ရာသို့မရောက်ဘူး။လူရှေ့မှာတော့ဖြောင့်မတ်ရာရောက်ရင်ရောက်မယ်။ဒါပေမဲ့ဖျားသခင်ရှေ့မှာတော့ဖြောင့်မတ်တဲ့သူတယောက်မှမရှိဘူး။ဖျားသခင်ရဲ့ဖြောင့်မတ်ခြင်းစံချိန်နဲ့တိုင်းလိုက်ရင်ဖျားသခင်ရဲ့ကောင်းမြတ်ခြင်းစံချိန်နဲ့တိုင်းလိုက်ရင်ကောင်းကင်ဘုံဝင်နိုင်အောင်အချင်းကောင်းတဲ့သူကောင်းငင်ဘုံဝင်နိုင်လောက်အောင်ဖြောင့်မတ်တဲ့သူကဘာပေါ်မှာတယောက်မှမရှိဘူးဒီအတွက်ကြောင့်ခရစ်တော်ကဒီလောကကိုကြွလာတယ်ဘာအတွက်လဲကျွန်တော်တို့ကိုကယ်ဖို့ဘာသာတရားကတော့မင်းလုပ်ရင်လုပ်တဲ့အတိုင်းခံရမယ်ဒါပဲဟုတ်တယ်မလားဆိုတော့ဘာသာတရားကကယ်နိုင်မယ်ဆိုရင်ခရစ်တော်လာပြီးအသေးခံဖို့လိုသေးလားကြွလာဖို့လိုသေးလားမလိုတော့ဘူးဘာသာတရားမှာပါတဲ့ပညတ်တရားတွေကိုပဲလိုက်နာမယ်စောင့်ရှောက်မယ်ဟုတ်လားကျင့်သုံးမယ်ဆိုရင်ရောက်နိုင်တယ်ဆိုရင်ကောင်းရာကိုရောက်နိုင်တယ်ဆိုရင်ခရစ်တော်လာပြီးကားတိုင်းမှာအသေးခံပေးစရာမလို့တော့သူယုံစရာလဲဘယ်လိုအပ်တော့မလဲမဟုတ်ဘူးလားအဲ့ဒါကြောင့်ပညာတရားရဲ့အကျင့်အားဖြင့်ကျွန်တော်တို့ကမဖြောင့်မတ်ဘူးကဲတင်းင်းလဲမရနိုင်တဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့ကုသိုလ်ကောင်းမှုနဲ့မလုံလောက်တဲ့အတွက်ကြောင့်ခရစ်တော်ကကျွန်တော်တို့အတွက်ကြွလာခြင်းဖြစ်ခရစ်တော်ကကျွန်တော်တို့အပြစ်ရှိတဲ့သူတွေကယ်ဖို့လောကကိုကြွလာတယ်နော်ကျွန်တော်ခရစ်စမတ်ဆိုတာကနော်ဖခင်ကလူကိုကယ်ဖို့ကြွလာခြင်းအဲ့ဒီနေ့ရက်ကိုကျွန်တော်တို့ကအထိမ့်မှန်နေနဲ့ဖရားကိုချီးမွမ်းကိုးကွယ်တာဖြစ်တယ်။မဟုတ်ဘူးလား။ဟိုရက်ကတော့တချို့ကတော့အမျိုးမျိုးပြောတာဟာဒီဇင်ဘာ25ကတော့ခရစ်စမတ်မဟုတ်ပါဘူးပါဘယ်လိုပဲပြောပြောတကယ်ကြွလာခဲ့တာတော့တမိုင်းမှာဒီနေ့မှတ်တမ်းတင်ထားတယ်။တမိုင်းမှာမှတ်တမ်းတင်ထားတယ်ဆိုတာခရားကယ်လန်ဒါကိုပြန်ကြည့်လိုက်ပါ။အဲ့ဒါခရစ်တော်ကြွလာခဲ့ပြီဆိုတဲ့အချိန်ကစပြီးတော့ဘာဖြစ်လဲ AD BC Before Christ နဲ့ Anno Domini နော် In the year of our Lord ငါတို့သခင်ဖရားရဲ့နှစ်ဆိုပြီးတော့ခရစ်တဂရိတ်ဆိုပြီးဖြစ်လာကဲဟုတ်ပြီဒါကတော့ဘယ်သူမှမငင်းနိုင်ဘူးခရစ်တော်ကဒါနာရီမဟုတ်ဘူးနော်ပုံမြင်မဟုတ်ဘူးနော်ထွင်ပြီးတော့ပြောနေတာမဟုတ်ခရစ်တော်ကတကယ်တပိုင်းမှာတည်ရှိခဲ့တဲ့တကယ်န
နော်ဖျားစစ်ဖျားမှန်ဖြစ်တယ်အဲ့တော့ဒီမှာပြန်ကြည့်မယ်ဆိုရင်ခရစ်တော်လောကကြွလာတယ်လောကကလည်းပုံမှာကျွန်တော်တို့တည်းအသေးခံတယ်နော်တင်းကြူပြီးတော့ရဲ့မှာရှင်မြန်ထမ်းပေါက်တယ်သူ့ကိုယုံကြည်လက်ခံတဲ့သူတိုင်းကိုဖျားသားဖြစ်ရတဲ့ခွင့်ကိုပေးတယ်အချင်းကောင်းသောကြောင့်မဟုတ်ဘူးကုသိုလ်ကောင်းမှုသောကြောင့်မဟုတ်ဘူးဖျားရဲ့ကောင်းမှုကြောင့်ဖရာသခင်ရဲ့ကျေးဇူးကြောင့်နော်ဒီနေ့လောကမှာအကြံပြင်းအပြင်ကောင်းမှု၃မျိုးရှိတယ်နော်လူလူချင်းပြုတဲ့ကောင်းမှုကတော့စင်ရဲသားတွေကိုကျွန်တော်တို့အဝတ်စားပေးတယ်ပတ်စံပေးတယ်စံပေးတယ်စီပေးတယ်ဒါလူလူချင်းပြုသောကောင်းမှုနော်ဘာသာတရားရပြုတဲ့ကောင်းမှုကြတော့ကျွန်တော်တို့ဇေဒီပထိုးတွေမှာသွားပြီးတော့ဟာလာစီမီပူဇော်တာတို့ဖျောင်းတိုင်ထွန်းတာတို့ဟာလာဆွန်လောင်းတာတို့ဒါတွေကပါလေဘာသာတရားအရတော့ဘုန်းကြီးကျောင်းစောက်တာတို့မှအစားဒါတွေကပါလေဘာသာတရားအရပြုတော့ကောင်းမှုဒါပေမဲ့လူတော်တော်များများမသိတဲ့ကောင်းမှုကတော့ဖယားသခင်ဤကောင်းမှုဖယားသခင်ကလူအပေါ်မှာပြုတဲ့ကောင်းမှုဟုတ်ပြီနော်အဲ့တော့ကောင်းမှုဘယ်နှမျိုးရှိလဲ၃မျိုးနော်လူလူချင်းပြုတော့ကောင်းမှုဘာသာတရားအရပြုတော့ကောင်းမှုဖယားသခင်ဤကောင်းမှုဖယားသခင်ကလူအပေါ်မှာပြုတဲ့ကောင်းမှုကိုဘယ်မှာတွေ့ရလဲလဝါကတိုင်းမှာတွေ့ရလဝါကလည်းမှာခရစ်တော်တည်ခံတဲ့အချိန်မှာစကားခုနှစ်ခွန်းပြောတယ်အဲ့ဒီထဲမှာ6ခွန်းလောက်စကားကကျွန်တော်မနေ့ကပြောခဲ့တယ် it is finished အမှုပြီးပြီ greek ဘာသာစကားမှာ tetelestai style လို့ရေးတယ်နော်အဓိပ္ပာယ် it is paid in full အပြစ်ကြွေးရှိသည်များအားလုံးဆက်ပြီးပြီဒါကြောင့်ကျွန်တော်တို့ဟာအပြစ်ကြွေးအားလုံးဆက်ပြီးပြီဖြစ်တော့ကြောင့်ဘုရားသခင်ရှေ့မှာတန်ရှင်းသူဖြောက်မှတ်သူအဖြစ်အတိအမှတ်ပြုခြင်းခံရတော်သူများဖြစ်တယ်အဲ့တော့ခရစ်တော်ငါကိုစားပြည့်ကျွေးအလုံးဆက်ပြီးပြီးတင်းကြုပ်ပြီးတော့ရမှာရှင်ပြန်ထမ်းပေါက်တဲ့အရှင်ဖြစ်တယ်ငါရဲ့ကယ်တင်ရှင်ဖြစ်တယ်လို့ခင်ဗျားယုံကြည်တဲ့နေ့ယုံကြည်တဲ့အချိန်ကစပြီးတော့ဖရာသားဖြစ်ခွင့်ရပြီဟာလေလုယာယောဟန်17မှာလိုက်ဆိုအောင်ကျေးဇူးပြုထိုးသူကိုလက်ခံသမျှသောသူသည်ယူသောကိုတော်ကိုယုံကြည်သောသူတို့အားဖရာသခင်ဤသားဖြစ်ရသောအခွင့်ကိုပေးတော်မူ၏ပေးတော်မူမယ်လားပေးတော်မူ၏လားပေးတော်မူခြင်းဘုရားသားဖြစ်သွားပြီ။ဒါဆိုရင်အပြစ်သားလားဘုရားသားလား?ဘုရားသား။ကဲအခုဒီမှာအပြစ်သားနဲ့ဘုရားသားကျွန်တော်တို့ကရှင်းလာပြီ။နော်မွေးကလေးကအပြစ်သားအပြစ်ရောက်တော့လည်းအပြစ်သားခရစ်တော်ယုံကြည်လက်ခံတဲ့အချိန်ကျမှဘာဖြစ်သလဲ?ဘုရားသားဖြစ်တယ်။အဖေအမေကခရိယန်ဖြစ်လို့ခရိယန်တော့ဖြစ်ကောင်းဖြစ်မယ်။ဒါပေမဲ့ခရစ်တော်ကိုယုံကြည်လက်ခံခြင်းမရှိဘူးဆိုရင်ဘာသာဝင်အနေနဲ့တော့ခရိယန်ဒါပေမဲ့ဖယားသားမဖြစ်သေးဘူးဟုတ်ပြီနော်အသက်စာဆောင်စင်းထဲမှာပါဝင်မရှိဘူးဟုတ်လားဖယားသားမဖြစ်သေးဘူးဘယ်အချိန်မှာဖယားသားဖြစ်လဲခရစ်တော်ကိုယုံကြည်လက်ခံတဲ့အချိန်မှာဖယားသားဖြစ်တယ်တကယ်ဒါဆိုကျွန်တော်မေးမယ်အပြစ်သားအသေးရင်ဘယ်ရောက်မလဲဖယားသားအသေးရင်ဘယ်ရောက်မလဲအဲဒါပါပဲနော်ဖယားသားအသေးသွားတယ်ဆိုရင်ခရစ်တော်လက်ခံပြီးပြီဆိုရင်ဟုတ်ကဲ့အဲ့တော့ခရစ်တော်ကိုယုံကြည်လက်ခံလိုက်တဲ့အချိန်မှာဘုရားသားဖြစ်ပြီးအဲ့ဒါကိုကျွန်တော်တို့ကကယ်တင်ခြင်းရတယ်လို့ကျွန်တော်တို့ချမ်းသာတယ်မှာအေဖက်2:10မှာတွေ့ရတယ်။နော်ကာကြီးပေါ့ကာကြီးကအေဖက်2:10ခြေစွတော်ကြောင့်နော်ကျွန်တော်တို့ကယ်တင်ခြင်းရတယ်လိုက်ဆိုအောင်ယုံကြည်သောအားဖြင့်ခြေစွတော်ကြောင့်ကယ်တင်ခြင်းသို့ရောက်ရ၏ကိုယ့်လိုလျောက်ရောက်သည်မဟုတ်ဘုရားသခင်တနာတော်မူရာဖြစ်သတည်းကိုယ်ကုသိုလ်ကြောင့်ကယ်တင်တော်မူခြင်းတို့ရောက်သည်မဟုတ်တို့ဖြစ်၍အဘယ်သူများဝါကြွားเสียအခွင့်မရှိနော်ဘယ်သူမှကြွားလို့မရဘူးကောင်းကင်ဘုံရောက်တဲ့အခါကျလို့ရှိရင်နော်ဘယ်သူမှမကြွားဘဲနဲ့အားလုံးကဝင်ခံရမယ့်အရာကတော့ဟာငါကောင်းလို့မဟုတ်ဘူးကျေးဇူးတော်ကြောင့်ပဲဆိုတာအားလုံးကဝင်ခံရမှာဖြစ်တယ်ဘာကြောင့်လဲဆိုလို့ရှိရင်ကုသိုလ်ကောင်းမှုကြောင့်ရောက်တယ်ဆိုလို့ရှိရင်ဟာကောင်းကင်ဘုံရောက်ဖို့အတွက်နော်ဘလောက်လူခဲ့တယ်ဆရာကြီးကဆိုအာကျွန်တော်ကတော့300လူခဲ့တယ်ဒီကဆရာကြီးကရောအော်ကျွန်တော်က300လူခဲ့တာဒီဘက်ကဆရာကြီးကရောကျွန်တော်က3000လူခဲ့တယ်3000လူခဲ့တယ်အဲသူကခက်ကြွားကြွားပေါ့နော်အဲ့တော့ဟမ်မလီခမရက3000မလူကျမက3500လူခဲ့တာအော်မလီ5000လေးနဲ့လာပြောနေသေးတယ်နောက်တစ်ယောက်ကလာပြောမယ်ကျုပ်ကတော့3200လူခဲ့တယ်အဲ့တော့ကောင်းကင်ဘုံမှာဘယ်သူတွေများနေမလဲငကြွားတွေများနေမယ်နော်အခုဆိုရင်တော့ကောင်းကင်ဘုံရောက်ရင်အားလုံးကခမရပါကြောင့်ကောင်းကင်ဘုံရောက်သလဲအေးကျွန်တော်ကတော့မကောင်းပါဘူးဗျာတကယ်တော့ငရဲသွားထိုက်တဲ့လူပဲဒါပေမဲ့ဘုရားသခင်ရဲ့ကျေးဇူးတော်ကြောင့်ပဲဟဲ့ခမရကဘာကြောင့်ကောင်းကင်ဘုံရောက်သလဲဟာကျေးဇူးတော်ကြောင့်ပဲကဲခမရကဘယ်လိုလဲကျမလဲက
ကျေးဇူးတော်ကြောင့်ပဲအားလုံးကတညစ်တညစ်တည်းဘာဝေခံရမလဲကျေးဇူးတော်ကြောင့်ဟာလေလုယာကျွန်တော်တို့ကောင်းသောကြောင့်လားယေရှုကောင်းလို့လားကျွန်တော်တို့လှုပ်လို့လားယေရှုကကားတိုင်းပေါ်မှာကျွန်တော်တို့လှုပ်ပေးလို့လားအဲကားတိုင်းမှာလှုပ်ပေးလို့ဒါကြောင့်လှုပ်ပေးသောတရားလှုပ်ခိုင်းသောတရားဆိုတာဘာသာတရားနော်ကျွန်တော်တို့လှုပ်ပေးသောတရားခရစ်တော်ကားတိုင်းပေါ်မှာလှုပ်ပေးပြီးပြီ The finished work of Christ on the cross that's enough ဒါလို့ဒါလုံလောက်တယ်နော်ခရစ်တော်လှုပ်ပြီးသွားပြီအမှုပြီးပြီပြီးသွားပြီဘာမှရှာမရှည်နဲ့ဘာမှဆက်လုပ်စရာမလိုတခါလေနည်းနည်းပါးပါးလေးဝင်လုတ်ချင်နေသေးတယ်တချို့ကလေနည်းနည်းလေးတော့ဟိုနည်းနည်းလေးဘာလဲထဲ့ချင်တယ်နှမ်းဖြူချင်တော့နော်တချို့လူတွေရှိတယ်နည်းနည်းလေးကွန့်လိုက်ရမှတိရမတခါတော့ဟိုစင်ကြီးကကားတဲ့တံတားတစ်ခုဖြတ်သွားတဲ့ခါမှာတဲ့တခါတဲ့တံတားကြီးကတုံသွားတယ်တံတားကြီးကနည်းနည်းတုံသွားတယ်တုံသွားတဲ့ခါကျတော့စင်ကြီးရဲ့ဘွားပြောရှိကငါပါလို့တုံသွားတာတဲ့အဲ့ဒီပုံစံမျိုးဖြစ်နေနော်ကားတဲ့တော်သူကလည်းအမှတ်ယူနေတာအမှတ်ယူနေတာနော်သူ့ကြောင့်ပဲလှုပ်တယ်လို့ပါလို့ကဲတင်းကငါကောင်းလို့ရတယ်လို့လာလှုပ်နေတာနော်အမှုပြီးပြီဆိုတာဖះကလှုပ်ပြီးသွားပြီနော်ကျွန်တော်တို့ဘက်ကဘာမှလှုပ်ဆရာမလို့ဒါပေမဲ့ဘာရှိဖို့လို့လဲယုံကြည်ခြင်းရှိရမယ်ဟုတ်တယ်မလားကျွန်တော်မေးခွန်းမေးမယ်လေဘာလှုပ်ရမလဲဆိုရဲမေးခွန်းနဲ့ဘာရှိရမလဲဆိုရဲမေးခွန်းတူလားဘာလှုပ်ရမလဲဆိုရဲမေးခွန်းနဲ့ဘာရှိရမလဲဆိုရဲမေးခွန်းတူလားမတူဘူးကဲတင်းရဖို့အတွက်ကိုကျွန်တော်တို့ကဘာရှိရမလဲယုံကြည်ခြင်းရှိရမယ်နော်ငါအတွက်ကားတိုင်းမှာလှုပ်ပြီးပြီဆိုတာကိုယုံကြည်တဲ့သူဟာယုံကြည်သောအားဖြင့်ကျေးဇူးတော်ကြောင့်ကျေးဇူးတော်ကြောင့်ဆိုတဲ့အဓိပ္ပာယ်ကကျေးဇူးပြုခြင်းကြောင့်ကားတိုင်းပေါ်မှာအသေးခံပေးခြင်းကျေးဇူးကြောင့်အပြစ်ကြွေးဆက်ပေးခြင်းကျေးဇူးကြောင့်မနေ့ကကျွန်တော်ပြောယူသိန်း900ကိုတထေးကြီးကလှူပေးတဲ့အတွက်ကြောင့်နော်အကြွေးဆက်ပေးလိုက်တဲ့အတွက်ကြောင့်သူ့ရဲ့ကျေးဇူးကြောင့်ထောင်ထဲသွားစရာမလိုသလိုပဲခရစ်တော်ရဲ့အသေးခံပေးခြင်းကျေးဇူးကြောင့်အဲ့ဒါကိုကျွန်တော်အတွက်ကျွန်မအတွက်ဖြစ်တယ်လို့မိတ်ဆွေယုံရင်ဒီနေ့ယုံရင်ဒီနေ့ကယ်တင်ခြင်းရတယ်မနေ့ကလေးကယုံသားပြီးပြီဆိုရင်မနေ့ကလေးကယာပြီးသားဖြစ်တယ်ဟာလေလုယာအဲ့ဒါကိုယ့်ဟာကိုယ်မသိသေးတာကတမန်တော်မသိလို့ကိုယ့်ဟာကိုယ်လွတ်ချင်းမရတာဖြစ်တယ်တမန်တော်သိတဲ့လူတွေကဝမ်းသာနေရငါကယ်တင်ခြင်းယာပြီးပြီစိတ်ချနေတယ်သူများတော်ပြန်ပြီးပြောနေပြီနော်တချို့ကတော့ဟာတရားတော်ဟောနေရငါကယ်တင်ခြင်းမှာယာရဲ့လားကိုယ့်ဟာကိုယ်တော်ဖြစ်နေတရားဟောဆရာလေးလေကိုယ့်ဟာကိုယ်တော်ဟောနေတာသူကသူကကယ်တင်ခြင်းစိတ်မချနိုင်သေးဘူးဖြစ်နေတယ်အဲ့ဒါဘယ်အပေါ်မှာသွားအာယုံဆိုင်လဲဖခင်ရဲ့လှုပ်ဆောင်ချက်ကိုအာယုံဆိုင်သလားကိုယ့်ရဲ့အကျင့်ကောင်းခြင်းကိုပဲအာယုံဆိုင်တာလားကိုယ့်အကျင့်ကောင်းခြင်းကိုပဲအာယုံဆိုင်လို့ဖြစ်တယ်နော်ငါဖះအကြိုက်လိုက်ပြီးအသက်ရှင်မှာဖះငါ့ကိုကယ်မယ်လို့အဲ့လိုယူဆလို့ဖြစ်တယ်မနေ့ကလည်းကျွန်တော်ပြောပြီးဖះကကြိုက်လို့ကယ်တာလားချစ်လို့ကယ်တာလားအချစ်လို့ကယ်တယ်ဆိုရင်ဒါပြီးသွားပြီပေါ့ဟုတ်တယ်မလားယောဟန်36မှာဖះကကျွန်တော်တို့ချစ်လို့ကယ်တယ်သားတော်ကိုယုံကြည်တဲ့သူကအပြစ်စင်ခြင်းမခံရဘူးသာဝရတဲ့ရတယ်အဲ့ဒါကျွန်တော်ပြောတဲ့စကားလားယေရှုပြောတဲ့စကားလားဒါယေရှုစကားဆိုရင်အတီယူရမလားအဲယူရမယ်ဒေါက်တာဘွဲ့ဗနဘွဲ့ပဲရရ15ဘွဲ့ပဲရရယေရှုစကားနဲ့ရှင်စန့်ကျင်ပဲဖြစ်ရင်ဘယ်ဟာကိုအတီယူရမလဲယေရှုစကားကိုတည်ယူရမယ်ဒါပဲဟုတ်လားကောင်းကင်နဲ့နေကြီးမတည်တော့လဲငါစကားတည်လိမ့်မယ်တဲ့ခရစ်တော်ကပြောတာပြီးအဲ့ဒါကိုကျွန်တော်တို့ကခါတဲ့ဟိုယေရှုစကားပေါ်မှာယက်တည်ဖို့ဖြစ်တယ်နော်ယေရှုရဲ့စကားပေါ်မှာယက်တည်တဲ့လူကကျွန်တော်တို့မာသဲခွင့်မှာပါတဲ့အတိုင်းပဲကြောက်ပေါ်မှာအိမ်ဆောက်တဲ့ပညာရှိလူပဲဩဝါဒလေးတွေလိုင်းနေလာတဲ့ခါကျလို့ရှိရင်မပြိုလဲတော့ဘူးခိုင်မြဲတယ်နော်ဟိုသွားဒီသွားဟိုရောက်ဒီရောက်မဖြစ်တော့ခါတဲ့ပဲကသူ့ရဲ့ယုံကြည်ချက်ခိုင်ခိုင်မြဲမြဲရှိတယ်ဟုတ်ပြီနော်ကဲကောင်းပြီအဲ့တော့ခရစ်တော်ယုံကြည်လက်ခံတဲ့ကယ်တင်ရှင်ရပြီးပြီဒါနဲ့မပြီးသေးဘူးဒီနေ့ကျွန်တော်ပြောချင်တာအခုခါဝေးပိုင်းကိုအဓိကပြောမှာဖြစ်တယ်။နောက်ဒီမှာအများစုကကယ်တင်ရှင်ရပြီးသားပဲသူများကိုလည်းကယ်တင်ရှင်ကြောင့်ပြောနေပြီးသားပဲ။ဒါပေမဲ့ကျွန်တော် Christian life နော်ခါဝေးပိုင်းခရစ်ယာန်တက်တာပိုင်းမှာမတည်ခင်ကြားမှာပေါ့ကယ်တင်ရှင်ရပြီးပြီဆိုပြီးတော့ဟာငါတော့လှုပ်ချင်ရလှုပ်မယ်ဆိုပြီးတော့တချို့လူတွေကနော်ကယ်တင်ရှင်ရတာကိုပဲအပြစ်လုပ်ခွင့် license ပေးထားတယ်မြန်ကြနေသလားမသိဘူး။ခါရဲတောက်လိုက်စားလိုက်မူးလိုက်ရှုပ်လိုက်ပွေလိုက်မဟုတ်တာလှုပ်လိုက်ကလင်ကကြက်လှုပ်လိုက်ဆိုအမျိုးမျိုးတွေ့နေရအဲ့လိုခရိယံပုံပြက်ပန်းပြက်တွေကြောင့်ခရစ်တော်ကလူမသိဘူးဖြစ်နေတယ်နော်ခရိယံမဖြစ်ချင်ဘူးဇကေးခရစ်တော်ကိုဘာကြောင့်မမြင်ဘူးလဲဟမ်အယက်ပူလို့မဟုတ်ဘူးအယက်ပူလို့မဟုတ်ဘူးတကယ်လို့အယက်မပူဘူးဆိုရင်ဒီတပည့်တော်တွေကအနားမှာမရှိဘူးဆိုရင်ပူဝင်လဲသူမြင်လားမမြင်ဘူးလားပူပေမဲ့လည်းခရစ်တော်ကိုကာနေတဲ့တပည့်တော်တွေမရှိဘူးဆိုရင်မြင်မလားမမြင်ဘူးလားတပည့်တော်တွေကကာနေတာအဲ့ဒါကြောင့်ကျွန်တော်တို့ကလည်းအခုခရစ်တော်ကာနေတဲ့အသက်တာမဖြစ်ဖို့အရေးကြီးတယ်။တခါလေကျွန်တော်တို့ရဲ့အသက်ရှင်မှုကဗာလဲခရိယံမဖြစ်ချင်ဘူး။သူများတွေကကြည့်ပြီးတော့ဟာဒီခရိယံတော့ငါမလုပ်ချင်ဘူး။ငါတို့လောက်တော့အကျင့်မကောင်းဘူး။ဟုတ်တယ်မလား။တော့အကျင့်နဲ့ရှင်တာကိုလူတွေကကျွန်တော်တို့ရဲ့ကောင်းတဲ့အကျင့်ကိုကြည့်ပြီးမှဗာလဲဖျားဘုံတော်ထင်ရှားမှာကိုမသဲ56မှာသင်တို့ဒီဤလောကရဲ့အလင်းဖြစ်တဲ့စားဖြစ်တဲ့မသဲ5နော်14 16မှာကျွန်တော်ရေးထားတယ်နော်သင်တို့ရဲ့ကောင်းသောအကျင့်ကိုမြင်၍ကောင်းကင်ဘုံ၌ရှိတော်မူသောသင်တို့အဖအကြီးဂုံတော်ကိုချီးမွမ်းစေခြင်းကသူတို့ဘာရှိ၌သင်တို့အလင်းကိုလင်းစေကြလောလို့ပြောထားတယ်။ဒါပေမဲ့ကျွန်တော်တို့အလင်းတွေကမှောင်နေသေးတယ်။ပတ်ဝန်းကျင်မှာဒုစရိုက်တွေမှောင်နေတာ
မကောင်းတာလုပ်တဲ့သူတွေများနေသည်ကျွန်တော်ရဲ့အလင်းကထွက်တာနည်းနေလို့ဖြစ်တယ်ကျွန်တော်အလင်းကမလွမ်းမိုးသေးဘူးဖြစ်တယ်ဟုတ်တယ်မလားအခုဒီခန်းထဲမှာအခုကားရဲမီးတွေထိန်းထိန်းလင်းနေတယ်နော်အမောင်ကပျောက်သွားတယ်ဟုတ်တယ်မလားဒါပေမဲ့ဒီမီးတွေမိတ်လိုက်လို့ရှိရင်အမောင်ကအုပ်ရှိုးနေမှာပဲအဲ့တော့ကျွန်တော်ရဲ့ဝင်းကျင် community ကျွန်တော်တို့ရဲ့ဝင်းကျင်မှာဒူးဆိုင်သားတမားတွေများနေသေးတယ်အမောင်တို့ကရှိနေသေးတယ်ဆိုရင်ကျွန်တော်ရဲ့အလင်းဟာအားနေသေးတယ်ပြောမယ်ဆိုလို့ရှိရင်ဟို5 watt မီးလေးပဲဖြစ်နေသေးတယ်နော် 20 watt တို့ဘာလို့မဟုတ်သေးဘူးဖြစ်နေသေးတယ်ဟုတ်လား 80 or 40 watt တို့ဘာလို့မဖြစ်သေးဘူးဖြစ်နေသေးတယ်အဲ့အဲ့ဒါကြောင့်မလို့များများလင်းဖို့ရှိတယ်အဲ့တော့ဒီဘိုင်ကိုကျွန်တော်သွားအောင်ခါဝေးနော်ခရစ်ယာန်သက်တာအခရစ်ယာန်သက်တာမှာခရစ်တော်ကိုယုံကြည်လက်ခံပြီးရင်ကျွန်တော်တို့ကအေးဖက်2 8မာတယ်ပဲမရက်သွားဘူး2 8 9မာတယ်ပဲမရက်သွားဘူး10မာနော်ဒါကေတင်ကြီးရတယ်ဆက်ပြီးတော့မသေးခင်မှာကျွန်တော်တို့ဟာကောင်းတဲ့အချင်းချင်းမှုအဲ့တော့ A-Fan 130မှာကျွန်တော်တို့ဟာခရစ်တော်ယုံကြည်လက်ခံပြီးကယ်တင်ရေးရပြီးနောက်မှာကောင်းတဲ့အချင်းချင်းမှုပြောတယ်။ကောင်းတဲ့အချင်းမှာကျင်လည်ဖို့ပြောတယ်။နော်ကောင်းတဲ့အချင်းကျင်လို့ကယ်တင်ရေးရတာလားကယ်တင်ရေးရလို့ကောင်းတဲ့အချင်းချင်းရမှာလားကယ်တင်ရေးရတော့သူဖြစ်တော့ကြောင့်ကောင်းတဲ့အချင်းချင်းရမှာဖြစ်တယ်။ကယ်တင်ရေးရဖို့ကျွန်တော်တို့ကောင်းတဲ့အချင်းကျင်နေတာမဟုတ်ဘူး။အခြားဘာသာဝင်တွေကတော့အပြစ်လို့ချင်းရဖို့ငရဲကလွတ်ဖို့ပါလေ။ကောင်းတဲ့အချင်းတွေကိုလုပ်တယ်။ဒါကျွန်တော်တို့ဟိုမတူတာကိုပြောတာခြားနာချက်ကိုကျွန်တော်သိရမယ်။တခါကျရင်ဒီတော့မှကျွန်တော်တို့အခြားသူတွေပြောပြတဲ့ခါကျတော့ရှိရအာဘာသာအလုံးကတူတူပါပဲအတူတူပါဆိုကိုကလည်းအာနာပါနာနဲ့ဟုတ်ပါတယ်ဟုတ်ပါတယ်ဆိုသူသွားလုံမနေနဲ့နော်အာနာစရာမလို့ဩအစတော့ဟုတ်တယ်ကျွန်တော်လည်းအတူတူလို့ပဲထင်တာဒါပေမဲ့တေချာစမ်းစာလေးလာတဲ့ခါမှာမတူတဲ့အချက်တွေလည်းကျွန်တော်သတိပြုမိတဲ့အရာရှိတယ်အဲ့ဒါမိတ်ဆွေကိုပြောခြင်းနဲ့ပြောလို့ရမလားဆိုအာပြောပါဦးဆိုရင်ရှင်းပြလိုက်ပေါ့ဟုတ်တယ်မလားဂျေဇူးတရားနဲ့ခொနဲ့ကဘာသာတရားပညာတရားရဲ့ခြားနာချက်နောက်ခရိယတ္တမှာကျွန်တော်တို့ဟာဘလို့နော်ဒီကဲတင်းရပြီးမှကျွန်တော်ကောင်းတဲ့အချင်းချင်းတာဖြစ်တယ်။အဲ့တော့ကောင်းတဲ့အချင်းချင်းချင်းနော်ခရိယတ္တမှာကောင်းတဲ့အချင်းချင်းချင်းအပြင်ဘာရမလဲ။ယုံကြည်ခြင်းအပြင်ကျွန်တော်တို့ဘာရသွားလဲ။ယုံကြည်ခြင်းအပြင်ကဲတင်းရနော်။ကောင်းတဲ့အချင်းချင်းချင်းအပြင်ကောင်းကြီးရစုလိုက်ရ။အဲ့ဒါမတူဘူးနော်။ယုံကြည်ခြင်းအပြင်ယုံကြည်တဲ့အချင်းအစားပြီးတော့ဘာရပြီးသားလဲ။ကဲတင်းရပြီးသား။ကောင်းတဲ့အချင်းချင်းချင်းအပြင်မာရဖို့ရှိတယ်လေကောင်းကြီးမင်္ဂလာနဲ့ကောင်းကင်ကြရင်ဒီနေ့ဆုလတ်တရဖူရဖို့အဲ့ဒါကိုကာကြီးနဲ့ခါဝေးကိုမပိုင်းခြားတတ်တဲ့ခရိယန်တွေအများကြီးရှိသေးတယ်မြန်မာပြည်တော်မှာကျွန်တော်ရောက်တဲ့နေရာတိုင်းမှာနော်ဟိုဖိတ်တဲ့နေရာတွေကျွန်တော်သွားတော့လေတော်တော်များများမရှင်းဖြစ်နေသေးတယ်ဆိုအဲ့ဒါအခြေခံပဲဘာလို့ဆိုခရိယန်တတ်တာမှာကျွန်တော်တို့ကကောင်းတဲ့အချင်းချင်းရမလားမချင်းရဘူးလားကယ်တင်ရင်းရပြီးပြီဆိုပြီးတော့ပေါက်တက်ကရရှောက်လို့ဖို့မဟုတ်ဘူးเนาะကယ်တင်ရပြီးရင်ဖရားသားဖြစ်တဲ့တကြောင်ဖရားစကားနားထောင်ရမယ်ဖရားလူတော်တိုင်းအသက်ရှင်ရမယ်အဲ့ဒါဆိုရင်ဘာခံစားရအောင်မလဲကောင်းကြီးခံစားရအောင်မလဲနောက်ပြီးတော့ကောင်းကင်မှာလည်းဘာရအောင်မလဲဆုလက်ရအောင်မလဲအဲနားမထောင်ဘူးဆိုရင်တော့ကောင်းကြီးရှုံးမယ်အဲ့ဒါကိုလူတွေကနားလေလွဲပြီးတော့ကယ်တင်ရင်းရှုံးမယ်ဆိုလျှောက်ပြောတာကယ်တင်ရင်းကအချင်းကောင်းလို့ရတာရင်အချင်းမကောင်းတဲ့နေမှာရှုံးမှာပေါ့ဒါပေမဲ့ခမ ्या ကိုပေးခဲ့တဲ့ကအချင်းမကောင်းမင်းနဲ့ပေးထားတာဟုတ်လားမဟုတ်လားအချင်းကောင်းလို့ပေးထားတာလားအချင်းမကောင်းမင်းနဲ့ပေးထားတာလားအချင်းမကောင်းမင်းနဲ့ယုံလိုက်ယုံတဲ့ free gift the gift of god is eternal life through jesus christ ယောမအခန်းကြီး6အငယ်23မှာနော်အပြစ်တရားကြီးခါကတည်ခြင်းပေဒီဖယားသခင်ပေးတော်မူသောဆုလက်ဆောင်ကငါတို့သခင်ယေရှုခရစ်အားဖြင့်ထာဝရအသက်ပေဒီလက်ဆောင်ဆိုတာလောအားကမဟုတ်ဘူး gift လက်ဆောင်ဆိုတာလက်ခံလိုက်ရင်လက်ခံလိုက်ရုံပဲလက်ခံပြီးပြီဆိုရသွားပြီမဟုတ်လားဆိုတော့အဲ့ဒါအချင်းကောင်းတာနဲ့မဆိုင်ဘူးကောင်းခြင်းမကောင်းခြင်းနဲ့မဆိုင်ဘူးအချင်းကောင်းမှပေးမယ်ဆိုရင်ကဘာပေါ်မှာကယ်တင်ခြင်းပေးနိုင်မဲ့လူတယောက်မှမရှိဘူး qualify ဖြစ်တဲ့လူတယောက်မှမရှိဘူးမဟုတ်လားအဲ့တော့ကယ်တင်ခြင်းကိုယုံကြည်ခြင်းအပြင်ပေးထားပြီဒါပေမဲ့ယုံကြည်ပြီးနောက်ပိုင်းမှာခရစ်ယာန်သက်တာမှာတော့ဘာရှိရမလဲနာခံခြင်းရှိရမယ်ကောင်းတဲ့အချင်းချင်းချင်းရှိရမယ်အဲ့ဒါဖယားသားဖြစ်တဲ့ကြောင့်ဖယားစကားအတိုင်းအသက်ရှင်ခြင်းနာခံခြင်းဆိုတာဆက်ပြီးတော့မှကျွန်တော်တို့လုပ်ရမယ့်အရာဒါခရိယန်ရဲ့ဝတ္တရားဖြစ်တယ်အဲ့ဒီလုပ်ခြင်းအပြင်ဘာရမလဲကောင်းကြီးရမယ်
နော်ကောင်းကင်မှာတော့ပါရအောင်လဲဆူလာရကဲဒီထဲမှာကောင်းကြီးများများလိုချင်တဲ့လူလက်ထောင်ကိုကြည့်ရအောင်မရှက်နဲ့မရှက်နဲ့ကောင်းကြီးများများလိုချင်တဲ့လက်ထောင်အေးအရောက်တိုင်းပေါ်မှာဘုရားသခင်ကောင်းကြီးကျွယ်ဝသာတွန်းလောင်းပေးပါစေအာမင်နော်အဲ့တော့ကောင်းကြီးများများလိုချင်တဲ့သူဟာနော်ဘာလို့ဖို့ရှိလဲဘာလို့ရှိလဲများများနာခံဖို့ရှိတယ်လက်ထောင်လို့ရမှာမဟုတ်ဘူးနော်လက်ထောင်တိုင်းသာရမယ်ဆိုလို့ရှိရင်တစ်ချိန်လုံးထောင်သားမှာဟုတ်တယ်မလားဟမ်ဆိုတော့ကောင်းကြီးများများရခြင်းကဘာနဲ့ဆိုင်လဲနားထောင်ခြင်းနဲ့ဆိုင်တယ်အဲ့တော့ကိုဗိနာလူပြောလိုက်နေစကားများများဖျားစကားများများနားထောင်ကောင်းကြီးများများရမယ်နည်းနည်းပဲနားထောင်နည်းနည်းပဲရမယ်လုံးဝနားမထောင်နဲ့လုံးဝမရဘူးချိန်လုံးရမယ်ဆုံးမခြင်းခံရမယ်ဖျားသခင်လဝါကြီးတယ်နော်ဟုတ်တယ်နော်ဖျားခင်လဝါကြီးတယ်ကောင်းကြီးပြင်းလည်းများလားရရင်ဟောနာလားနာတယ်ခါတို့ဘုရားသခင်ဆုံးမခြင်းခံရဘူးလားခံရဘူးလားခံရဘူးတဲ့လက်ထောင်အဲဝမ်းတာတယ်ဝမ်းတာတယ်ဆုံးမခြင်းခံဘုရားနဲ့ဆိုင်လို့နော်ဘုရားနဲ့ဆိုင်လို့ဆုံးမတာဗောသာသမီဖြစ်လို့ဆုံးမတာလေအေးခင်ဗျားဘုရားဆုံးမခြင်းမခံရဘူးသေးဘူးဆိုရင်တော့ခင်ဗျားနှစ်ခုတည်းရတစ်ခုဖြစ်မယ်နော်တစ်ခုကတိတ်လိမ်ပါလို့ဖြစ်ရင်ဖြစ်မယ်ဒါတော့အရေးမခံဘူးလေတစ်ခုကတော့ဘုရားနဲ့မဆိုင်လို့ဖြစ်မယ်နော်ဘာလို့ဆိုကိုအင်ကခလေးနဲ့ကျွန်တော်အင်ကခလေးနဲ့ကျွန်တော်သားနဲ့ဟိုဘက်ခြံကခလေးနဲ့ရံဖြစ်ရင်ကျွန်တော်သားကိုကျွန်တော်ဆုံးမမယ်ဟုတ်လားဟိုမဆိုင်ဘာဘာမှဆုံးမစရာမလိုဘူးဖျားသခင်ကလည်းသူ့သားသမီးဆိုရင်မှန်ရင်ဟဲ့ဆုံးမမယ်ဟုတ်တယ်မလား तू ကမဟုတ်တာလို့ရင်တော့ဆုံးမမှာပဲဒါကောင်းစေခြင်းလို့လားမကောင်းစေခြင်းလို့လားကောင်းစေခြင်းလို့ဒါမှမလို့ခုနကလက်မထောင်သေးဘူးဆိုရင်နှစ်ခုတည်းရတစ်ခုဖြစ်နိုင်တယ်နော်တိတ်လိမ်ပါလို့ဖြစ်ရင်ဖြစ်မယ်ဒါမှမဟုတ်လို့ရှိရင်လည်းအဲဖျားသခင်နဲ့မဆိုင်သေးလို့ဖြစ်ရင်ဖြစ်မယ်နော်တော်မလို့ရှိရင်လည်းပဲရှက်လို့မထောင်တော့လားတော့ပြောတော့နော်ကဲအဲ့တော့ဘလို့ပဲဖြစ်ဖြစ်เนาะဖះစကားကိုကျွန်တော်တို့ကနားထောင်ဖို့ရှိတယ်ကဲအဲ့တော့ကျွန်တော်စိုက်ပြိုးခြင်းနဲ့ရိတ်သိမ်းခြင်းသွားမယ်ဒီနေ့ကျွန်တော်ဘာတွေစိုက်နေလဲစင်ကူမှာမြေရတိတ်မရှိဘူးဗျတိုက်တွေပဲများတယ်ကျွန်တော်တိုက်ပြီးတော့လေယာစိုက်ပြိုးရေးနိုင်ငံဆိုတော့เนาะမြေ area တွေများကြီးဒါပေမဲ့ခင်ဗျားတို့လည်းနေ့တိုင်းစိုက်နေပါလေခင်ဗျားတို့လည်းဒီနေ့တိုင်းခရင်ရတက်တာမှာနေ့တိုင်းစိုက်နေတာပဲဘာတွေစိုက်နေလဲဘာမျိုးစီတွေကျဲနေလဲဘာမျိုးစီတွေကျဲနေတယ်နေ့တိုင်းကျဲနေတာပဲနော်ဇာတိမျိုးစီတွေကျင်းနေသလားဝိညာဉ်မျိုးစီတွေကျင်းနေသလားနေ့တိုင်းစိုက်ပြိုးရေးသမားတွေဒီမှာနော်ကိုယ့်ကကိုယ်တော်ဘာတွေစိုက်လို့စိုက်မှန်းတော့မသိဘူးများဖြစ်နေလားမသိဘူးနော်နေ့တိုင်းစိုက်နေတာပဲကျွန်တော်တို့လည်းစိုက်နေတာပဲနော်တခါတလေကြရင်လည်းတော်မျိုးစီစိုက်တခါတလေကြရလို့ရှိရင်လည်းဒူးစိုက်မျိုးစီစိုက်နော်ဇာတိသဘောနဲ့လုံနေတာတွေရှိလားမရှိလားရှိတယ်အဲ့တော့ဂလာတိအခန်းကြီး6အငယ်9ကိုဖတ်အောင်ကဲကျေးဇူးပြုကျွန်တော်နောက်ကနေလိုက်ဆိုအောင်နော်အလွဲမယူကြနဲ့ဖယားသခင်သည်မထီမဲ့မြင်ပြုခြင်းကိုခံတော်မမူလူသည်မျိုးစေ့ကျဲသည့်အတိုင်းအတိနံကိုရိပ်ရလိမ့်မည်နော်ဖယားသခင်ဘာပြောလဲအလွဲမယူနဲ့ဖယားသခင်သည်မထီမဲ့မြင်ပြုခြင်းကိုခံတော်မမူတဲ့အဲ့တော့ကျွန်တော်ဒီမှာဘာအကြောင်းကိုကျွန်တော်ပြောချင်လဲဆိုရင်ဖယားသခင်ကမထီမဲ့မြင်ပြုခြင်းခံတော်မမူဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီရန်ကုန်ကနေမလာခင်မှာအဲ့ဒီဂျီမေးမှာမိတ်ဆွေတယောက်ကအမေရိကန်နေပြီးပို့လိုက်တယ်အဲ့ဒါ very subject ကတော့ very interesting နဲ့အဲ့ဒီနဲ့တချို့ကျွန်တော်နည်းနည်းဘာသာပြန်လာတာရှိတယ်ဂျီမေးရနေပေါ့နော်အဲ့မှာတိတ်ပြီးတော့မှစိတ်ဝင်စားစရာကောင်းတဲ့အချက်လေးတွေကိုသူကပေါ်ပြတယ်အဲ့ဒီထဲမှာသူဖျားသခင်ကိုမထီမဲ့မြင်ပြုခဲ့တဲ့လူတွေရဲ့အသက်တာပေါ့နော်အဲ့ဒီခါမှာသူတို့ကဖျားသခင်ကိုမထီမဲ့မြင်ပြုတဲ့အတွက်ကြောင့်အချိန်မတော်မတန်မီမှာပဲထေသွားတဲ့အပိုင်းတွေကိုနော် untimely death ပေါ့အဲ့ဒါကိုသူကပေါ်ပြတယ်တယောက်ကတော့ဘယ်သူလဲဆိုလို့ရှိရင် John Lennon ဆိုတဲ့လူနော် John Lennon ဆိုတာတချို့ music လုပ်တဲ့ music သမားတွေတော့ကောင်းကောင်းသိတယ်နော် music နဲ့မကင်းတဲ့လူတွေကတော့ကောင်းကောင်းသိတယ် John Lennon ဆိုတာက The Beatles ဆိုတဲ့အဖွဲ့နော် 1966 မှာဆိုအရန်နာမည်ကြီးတဲ့ကမ္ဘာတဝန်းလုံးမှာအမတန်နာမည်ကြီးတဲ့အဲ့ဒီ The Beatles ဆိုတဲ့အဖွဲ့ကအစိုးတော်ဖြစ်တယ်နော်သူကတနေ့ကျတော့အမေရိကန်မဂဇင်းတစ်ခုကနေသူ့ကိုအင်တာဗျူးလုပ်တဲ့အခါမှာသူကဘာပြောလဲဆိုလို့ရှိရင် Christianity will end it will disappear I do not have to argue about that I am certain Jesus was okay but his subjects were too simple today we are more famous than him သူကဘာပြောလဲဆိုရင်ခရစ်ယာန်ဘာသာဟာတဲ့ဆုံးခန်းရောက်လိမ့်မယ်နော်ပြောက်ွယ်သွားလိမ့်မယ်တဲ့ဒီအကြောင်းကျွန်တော်ငြင်းကုန်မှုမလို့ဘူးတဲ့တေးကြပါတယ်တဲ့ယေရှုကတော့ okay ပဲတဲ့ဒါပေမဲ့သူ့ရဲ့သင်ခန်းစာတွေကတော့
နော်တိတ်ပြီးတော့မှရိုးရှင်းလုံးနေတဲ့ဒီနေ့ကျွန်တော်တို့ကသူ့တဲ့ပို့ပြီးတော့ကြော်ကြားနေပါပြီတဲ့အဲ့ဒီလိုပြောပြီးတော့မကြပါဘူးနော်တန်းတန်းနဲ့6ကြိမ်ပြစ်တတ်ချင်းခံရဖရဲသခင်ကိုမထီမဲ့မင်ပြုတ်တဲ့လူတွေရဲ့အသက်တာပေါ့နော်နောက်တစ်ယောက်ကျွန်တော်တို့ဘရာဇီးယားနိုင်ငံမှာဘရာဇီးနိုင်ငံမှာသမရလောင်းပေါ့သူ့နာမည်ကဘာတူလဲဆိုလို့ရှိရင်သူကတန်ခရဒိုနာဗီဆိုတဲ့ပုဂ္ဂိုလ်ဖြစ်တယ်သူကသမရရွေးကောက်ပွဲမဲဆွယ်စည်းရုံးနေတဲ့အချိန်မှာဘလို့ပြောလဲဆိုရင်အကယ်၍ကျွန်တော်ပါတီကမဲ9သိန်းရရှိခဲ့မယ်ဆိုရင်တဲ့ဖယားသခင်တော်မှကျွန်တော်ကိုသမရအဖြစ်ကနေပယ်ရှားလို့ရမှာမဟုတ်ဘူးတဲ့အဲ့လိုပြောခဲ့တယ်အမှန်တကယ်ပဲသူကမဲပေးခံရတယ်ဒါပေမဲ့လို့မနေ့ပြန်သမရဖြစ်တော့မယ်ကျန်းကျိန်သစ္စာဆိုတော့မယ်ဒီနေ့ဖျားနာပြီးတော့တည်သွားတယ်ဖယားကိုမထီမဲ့နေပြုတဲ့အဲ့ဒီဘရာဇီးကသမရလောင်းဖြစ်တယ်နောက်တစ်ယောက်ကတော့ကျွန်တော်တို့ဒီကာဇူဇာဆိုတဲ့ပုဂ္ဂိုလ်ဖြစ်တယ်။အဲ့ဒီကာဇူဇာကဘိုင်းဆက်ကျူဘရာဇီလီယန်ကွန်ပိုဇာဖြစ်တယ်။နော်ယောက်ျားရောမိန်းမရောလိန်ဆက်ဆန်တဲ့လူအဲ့ဒီလူကသူကတချင်းလဲစက်တယ်အဆိုလဲဆိုတယ်ကြပြလဲကြပြဆရာလဲဖြစ်တယ်နော်ပိုးရလဲဖြစ်တယ်စင်ဂယ်လဲဖြစ်တယ်။သူကဘာလုပ်လဲဆိုလို့ရှိရင်အဲ့ဒီကနေစီယိုဆိုတဲ့အရက်မှာဘရာဇီးမှာသူတို့ပွဲတစ်ခုပါတီပွဲလေးတစ်ခုကျင်းပနေတဲ့အချိန်မှာsecret တောက်ပြီးတော့မှ secret အမှုန့်ကိုသူကခါတဲ့လေထဲကိုမှုတ်ထုတ်လိုက်ပြီးတော့ဘာပြောလဲဆိုလို့ရှိရင်နော် God that's for you တဲ့ဘုရားသခင်နဲ့ဒါခင်ဗျားအတွက်ပဲတဲ့ဘုရားကိုပေါ့နော်မထီမဲ့မြင်ပြူတာပေါ့အဲ့တော့တိတ်မကြပါဘူးအသက်32နှစ်မှာပဲ AIDS ရောဂါနဲ့တေဆုံးသွားတယ်ကြောသိတဲ့အတိုင်းပဲနော် Titanic သင်္ဘောကြီးကိုနော်သတင်းတောက်တယောက်ကဘလောက်အာနေကင်းပြီးတော့လုံခြုံစိတ်ချမှုရှိမလဲဆိုပြီးတော့မေးတဲ့အခါမှာအဲ့ဒီတင်ဘောကိုစောက်တဲ့သူကဖယားသခင်တော်မှနော်ဒီတင်ဘောကြီးကိုနှိမ့်မြုပ်လို့ရမှာမဟုတ်ဘူးတဲ့ not even god can send it ဆိုပြီးတော့မှသူကပြောတယ်ကျွန်တော်သိတဲ့အတိုင်းပဲနောက်ဆုံးဘာဖြစ်သွားလဲဖယားကတော့မှဆင်းပြီးတော့မှနှစ်ဆရာမလို့ဖယားဖန်ဆင်းထားတဲ့ရေခဲတောင်ကြီးဟုပဲတိုက်တာနဲ့ဒီကတင်ဘောကပြက်ပြီးလူတွေများစွာကတေကြီးပျက်စီးသွားတယ်ကျွန်တော်တိတဲ့ကဘာကျော်ရုပ်ရှင်မင်းသမီးမေရီလင်မွန်နိုးနော်ဟာတချို့ဆိုရင်ဒီမျိုးသမီးကိုတည့်ပြီးတော့မှသဘောကျတဲ့လူရှိတယ်အဲ့တော့ဒီနေ့ကျတော့ဆရာကြီးဘီလီဂရန်ကိုဖခင်ရဲ့ဝိညာဉ်တော်ကနှိုးဆော်တယ်နှိုးဆော်တော့ဆရာကြီးဘီလီဂရန်ကအဲ့ဒီမေရီလင်မွန်နိုးရှိသွားပြီးတော့မှဝိညာဉ်တော်ကနှိုးဆော်လို့မင်းကိုလာတရားဟောတယ်ဆိုသွားပြောတယ်အဲ့ဒါသူနားထောင်တယ်အဲ့ဒီမေရီလင်မွန်နိုးကနားထောင်ပြီးတော့မှတရားနာပြီးတဲ့နောက်ပိုင်းမှာဘာပြောလဲဆိုရင်I don't need your Jesus တဲ့ရှင်ယေရှုကိုကျမမလိုအပ်ဘူးတဲ့။နောက်ခုနကတရှင်ထဲမှာတော့ကျွန်တော်တို့ကယေရှုကအလိုအပ်ဆုံးလို့ကျွန်တော်တို့ယုံကြည်သူတွေကဝန်ခံပေမဲ့ तू ကရှင်ယေရှုကိုကျမမလိုအပ်ဘူးတဲ့။တပတ်အကြာမှာပဲ तू မရဲ့ဒီတိုက်ခန်းမှာပေါ့ apartment မှာပဲတည်ဆုံးနေတယ်ဆိုတော့တွေ့ရတယ်။နော်ဘယ်သူတတ်သွားလဲဆိုတော့နောက်ပိုင်းတော့ပေါ်တာပေါ့ပြောမယ်ဆိုရင်ပြောချင်တာကဘာလဲဆိုတော့ဖခင်သခင်ကိုမထီမဲ့မြင်ပြုတဲ့သူတွေဟာအဲ့ဒီလိုပဲနော်စက်သိမ်းမလာပဲနဲ့နော်အသေးဆိုးနဲ့အချင်းမတော်မတန်မဲနဲ့တည်ရတယ်ဆိုတော့ကျွန်တော်တွေ့ရတယ်။ဒါကြောင့်ကျမ်းစာမှာဘုရားသခင်ကိုမထီမဲ့မြင်နော်မပြုတ်ဘူး။ဘုရားသခင်ဒီမထီမဲ့မြင်ပြုခြင်းကိုခံတော်မမူတဲ့။ကဲကျွန်တော်တို့ကျမ်းထဲမှာကြည့်ရအောင်နော်ဓမ္မဟောင်းကျမ်းထဲမှာတရားသူကြီးမှတ်စာအခန်းကြီး1အငယ်400နေခုနဲ့မှာတရားသူကြီးမှတ်စာအခန်းကြီး1အငယ်400နေခုနဲ့အဲ့ဒီမှာဘုသူ့အကြောင်းကိုကျွန်တော်တို့တွေ့ရလဲဆိုတော့ကိုပြောဖော်ပြထားတယ်မောရှိနော်မောရှိပြီးတဲ့ခါမှာဘသူကဆက်ပြီးတော့ဣသရေလမျိုးတွေကိုဥဆောင်တယ်ယောရှုယောရှုပြီးရင်ဘသူကဆက်ပြီးဥဆောင်တယ်ယူဒာနော်ဘသူကဥဆောင်လဲယူဒာနော်ယူဒာကခါတဲ့ဥဆောင်သွားတယ်အဲ့တော့အဲ့ဒါကိုတရားသူကြီးမှတ်စာအခန်းကြီး1အငယ်1ကနေပြီးတော့စဖတ်ရင်လည်းတွေ့ရတယ်ခါရဘုရားကယူဒာတီခြီသွားရမယ်စစ်ခြီသွားတယ်အဲ့တော့ယူဒာကခြီသွားတဲ့ခါမှာစစ်ချီတက်တဲ့ခါမှာခါနနီလူဖေရစီလူတို့ကိုတဲ့ဖခင်ကသူ့လက်မှာအတက်ခါမှာဘေဇက်မြို့မှာလူတစ်ထောင်ကိုတတ်တယ်ပြီးတော့မှအဒေါနိဘေဇက်မင်းကိုဘေဇက်မြို့၌တွေ့၍တဲ့ခါနနီလူဖေရစီလူတို့ကိုတတ်တော့ခါတဲ့အဒေါနိဘေဇက်ဒီပြေးလေတဲ့ဒီမြင်ရပါလို့လဲထွက်ပြေးတယ်ဒါပေမဲ့မိသွားတယ်ယူဒာလူတို့ဒီလိုက်၍ဖမ်းမိပြီးလင်လက်မခြေမတို့ကိုဖြတ်ကြည်အဒေါနိဘေဇက်ကလေလက်မနဲ့ခြေမဖြတ်တော့မင်းကြီး80တို့သည်အထက်ကငါးစပွဲအောက်၌စနုပ်စပောက်ကို
ကောက်၍စားရကြ၏ငါပြုတ်ဘူးသည့်အတိုင်းဖရာသခင်သည်ငါ၌အပြစ်ပေးတော်မူပြီဟုဆို၏ကဲဒီမှာသူဘာလို့ပြောလဲငါပြုတ်ဘူးသည့်အတိုင်းဖရာသခင်သည်ငါ၌အပြစ်ပေးတော်မူပြီနော်သူစိုက်ခဲ့တဲ့အတိုင်းရိတ်ရတယ်စိုက်ပြိုးခြင်းနဲ့ရိတ်သိမ်းခြင်းရဲ့ကြားထဲမှာအချိန်လေးတော့ရှိတယ်နော်အချိန်လေးတော့ရှိတယ်လက်သမားတွေဆိုရင်စိုက်ပြီးပြီဒါပေမဲ့သူ့အချိန်ကြမှာပြန်ပြီးတော့ကောက်လိုက်နေကိုရိတ်သိမ်းရတယ်အခုဒီမှာလဲဒူးဆိုင်မျိုးစေ့ကိုကျဲတဲ့ကြောင့်ဒုက္ခစဘာကိုပြန်ပြီးတော့ရိတ်ရတယ်အဲ့တော့ဒီမှာအဒေါနီဘေဇက်ကမင်းကြီး80တောင်တတ်တယ်ဆိုတော့သူကအင်မတန်ကိုအစွမ်းရှိတဲ့မင်းကြီးဟုတ်လားမဟုတ်လားအစွမ်းတကူးရှိတယ်နော်မင်းကြီး80တောင်တတ်နိုင်တဲ့ဘယင်ကြီးဆိုဘလောက်စွမ်းရှိမယ်ခင်ဗျားတို့စဉ်းစားကြည့်ဒါပေမဲ့တစ်ချိန်မှာသူဘာဖြစ်လဲပြန်ပြီးတော့လက်မတွေခြေမတွေဖြတ်ခံရတယ်သူကိုယ်တိုင်ဘလို့ဝင်ခံတယ်လဲငါပြုတ်မှုဒီတိုင်းဘုရားသခင်ဒီငါ၌အပြစ်ပေးတော်မူပြီဆက်ဘုရားသခင်ကကောင်းငင်ကနေကြည်နေတယ်နော်ကျွန်တော်တို့ကိုမှတ်တယ်ကျွန်တော်တို့ရဲ့အကျင့်တွေကိုစင်ကျင်တယ်တချိန်ကျရင်ဘာလုပ်လဲပြန်ပြီးတော့ရဲပေးဆက်ရတယ်စိုက်ပျိုးတဲ့အချိန်ရှိရင်ရိတ်သိမ်းတဲ့အချိန်လည်းရှိတယ်စာလံ33အငယ်73ကနေ95မှာလိုက်ဆိုအောင်ထာဝရဘုရားသည်ကောင်းငင်ဘုံကကြည့်ရှု၍လူသားအပေါင်းတို့ကိုမြင်တော်မူ၏နော်ဘုရားသခင်မျက်စိကန်းနေတာမဟုတ်ဘူးဘုရားသခင်မြင်တယ်နော်ကျွန်တော်အားလုံးကိုမြင်ပါတယ်နော်ကျွန်တော်တို့ဘာတွေလုပ်နေလဲအကုန်သိပါတယ်။လိုက်ဆိုအောင်ချိန်ဝတ်တော်မူရာအရက်ကကြည့်ရှု၍မြေကြီးပေါ်မှာနေသောတရဝအပေါင်းတို့ကိုမှတ်တော်မူ၏။သူတို့၏စိတ်နှလုံးရှိသမျှတို့ကိုဖန်ဆင်း၍သူတို့ကျင့်သမျှသောအကျင့်တို့ကိုလည်းစင်ကျင်တော်မူ၏။နော်ဘုရားသခင်ကမှတ်နေတယ်ဘုရားသခင်ကစင်ကျင်နေတယ်။နော်ဘုရားသခင်ကကျွန်တော်တို့ကိုချီးမြှောက်ဖို့လှုပ်ပေးနိုင်တယ်လို့နှိမ့်ချခြင်းကိုလည်းလုပ်နိုင်တဲ့အရှင်ဖြစ်တယ်။ချီးမြှောက်ခြင်းနှိမ့်ချခြင်းဟာဖရားလက်ထက်မှာပဲရှိတယ်เนาะနေဘုကနေဇာမင်းကြီးကိုဖရားကဘယင်နေရာမှာထားတယ်နောက်ပိုင်းကျတော့ဖရားက तू ကထောင်လွားတဲ့ကြောင့်ဘာလို့လဲလဲနှိမ့်ချပလိုက်တယ်ဘာဖြစ်သွားလဲနွားကဲ့သို့မျက်စားပြီးတော့မိုးဆုချင်းခံရတယ်ဘယ်နှစ်နှစ်ကြာသွားလဲ9နှစ်ကြာတယ်ပြီးမှပြန်ပြီးတော့ဖရားကပြန်တင်တယ်စဉ်းစားကြည့်နော်9နှစ်လောက်အယူတစ်ပိုင်းလို့ဖြစ်နေတဲ့เนาะဘယင်ကြီးဘသူကသူ့ပြန်ပြီးတော့ဘယင်ဖြစ်အောင်ထားခြင်းပါမလဲဒါပေမဲ့ပြန်ပြီးတော့အားလုံးလက်ခံတယ်။ဘာကြောင့်လဲ?သူကနှိမ့်ချလို့။သူ့ရဲ့မာနအင်မတန်ကြီးလွန်သွားကြည့်လို့ဖခင်ကနှိမ့်ချလိုက်ရတယ်။ကျောတငယ်ချင်းဆရာဆယ်မြတ်တင်းကတော့ဘာပြောလဲဆိုလို့ရှိရင်သူကမာနတိတ်မကြီးဘူးဆိုရင်9ရက်နဲ့ပြန်ပြီးဘယင်ပြန်ဖြစ်ရင်ဖြစ်မှာတဲ့။နော်။သို့မဟုတ်လည်း9လနဲ့ဖြစ်ရင်ဖြစ်မှာ။အခုကတိတ်ပြီးတော့လည်းမာနကြီးလွန်သွားကြည့်တော့သူ့ဘယ်နှစ်ကြာသွားလဲ။9နှစ်ကြာအောင်နှိမ့်ချပြီးမှမာနအဆွဲကျိုးသွားမှပြန်ပြီးတော့ပြန်တင်ပေးလို့ရတယ်။နော်။ဒီနေ့ခင်ဗျားတို့ဘုရားသခင်ကနှိမ့်ချတဲ့အချိန်ဖြစ်နေရင်လေခင်ဗျားမြန်မြန်နောင်တရပါမြန်မြန်နှိမ့်ချပါအချိန်တိုင်ဘုရားသခင်ဘာလို့လဲအမြန်ဆုံးခင်ဗျားနောင်တရပြီဆိုရင်ဘုရားကပြန်ပြီးချီးမြှောက်มาဖြစ်တယ်ကဲအဲ့ဒါကဘာတူလဲအဒေါနီဘေဇက်နောက်တစ်ယောက်ကတော့ဂိတောင်ရဲ့သားဂိတောင်ရဲ့သားကဘာတူလဲဂိတောင်ရဲ့သားတရားသူကြီးမဆာအခန်းကြီး9အငယ်50ရနေပြီးတော့59နော်တရားသူကြီးမဆာခန်းကြီးကိုငွေ50နဲ့59မှာအဘိမလဲဆိုတာပေါ်ပြတယ်ဘာတူလဲအဘိမလဲအဲ့ဒါဂီတောင်ရဲ့အသားဖြစ်တယ်ဂီတောင်ကတော့ကျွန်တော်တို့သိတယ်နော်ဂီတောင်ရဲ့အသားကတော့တစ်ခါတစ်ခါမိသွားတယ်နော်မမှတ်ထားမိလိုက်ဘူးကဲအဘိမလဲကတဲ့သေဘက်မြို့ကိုသွားပြီးတော့မှတတ်ချပြီးလင်းတဲ့တိုက်ယူတယ်ဘယ်မြို့သွားလဲသေဘက်မြို့သွားတယ်ဒါပေမဲ့အဲ့မျိုးထဲမှာခိုင်ခန့်တဲ့ရဲတိုက်တစ်ခုရှိတယ်တဲ့မျိုးသူမျိုးသားယောက်ျားမိန်းမတွေကအဲ့ရဲတိုက်ထဲမှာပြေးဝင်ပြီးတော့မှသူတို့နေကြတယ်တဲ့အဘိမလက်ကအဲ့ရဲတိုက်နားကိုရောက်လာတဲ့ခါကျတော့ရဲတိုက်တကားကိုမီးရှို့ဖို့ချီးကပ်တဲ့အခါမှာတဲ့အဲ့ဒီရဲတိုက်ဘုံကမိန်းမတယောက်ကကြိတ်ဆုံကြောက်တဖဲ့ကိုအဘိမလက်ရဲ့ခေါင်းပေါ်ကိုပစ်ချလိုက်တဲ့ခါမှာဥကောင်းကပေါက်ကွဲသွားတယ်မကြခင်မိန်းမတတ်လို့တည်တယ်ဆိုတာကိုပြောเสียရမရှိအောင်ဆိုပြီးတော့သူ့အနားမှာရှိတဲ့လက်နဲ့ကင်လူလင်ကိုနော်ပြောမယ်ဆိုရင်အဲ့ဒီသူကငါ့ကိုတတ်လိုက်တဲ့ဆိုတဲ့အတိုင်းအဲ့ဒီလူလင်ကသူ့ကိုထိုးပြီးတော့အဘိမလက်ထေသွားတယ်နော်အဲ့တော့သူဘာကြောင့်ထေတယ်လဲဆက်ပြီးဖတ်လိုက်ရင်ဒီမှာတွေ့ရတယ်လိုက်ဆိုအောင်အဘိမလက်ထေချောင်းကိုဣသေလလူတို့သည်သိမြင်လင်အတီးအတီးမိမိတို့နေရာသို့ပြန်သွားကြ၏ထို့သောအဘိမလက်သည်မိမိညီအကို90တို့ကိုတတ်၍
ပြုမိသောဒုစရိုက်ပစ်ကိုဘုရားသခင်စပ်ပေးတော်မူ၏။သူဘယ်နှယောက်ကိုတတ်ထားလဲ။ခொနဲ့ကမင်းကြီးအောင်ဘယ်နှယောက်တတ်လဲ။မင်းကြီး90တတ်တယ်။အခုဒီမှာလဲအဘိမေလက်ကသူ့ရဲ့ညီအကိုတွေကိုတတ်တာ။ဒီနေ့ကျွန်တော်တို့ကဘုရားကျောင်းတော်မှာရှိတဲ့ညီအကိုတွေကိုဘယ်နှယောက်ကိုတတ်ပြီးသွားပြီလဲ။ဟမ်ဒါနဲ့တော့မတတ်ပါဘူးကျွန်တော်တို့အထောက်မတန်အမျက်ထွေရင်ကျန်းစာဘာပြောလဲလူတတ်တာနဲ့အတူတူပဲတဲ့ဒေါသအကြီးကျယ်ထွက်နေပြီဆိုရင်အဲ့ဒါလူတတ်တာနဲ့အတူတူပဲနော်ကိုတိလျောက်ပြင်မမအများအပြင်လူတွေကဘာလဲဒါကလူတတ်တယ်လို့ယူဆတယ်ဖျားသခင်ရဲ့ပြညာကြတော့စိတ်ထဲကနေဒေါသထွက်မယ်အကြီးကျယ်မကြည်မနှက်ဖြစ်နေမကြည်ကျင်လောက်အောင်ဖြစ်နေပြီဆိုရင်စကားမပြောကျင်လောက်အောင်ဖြစ်နေပြီဆိုရင်အဲ့ဒါသူ့ကိုစိတ်ဆိုးထားတယ်ဒေါသထွက်ထားတယ်ချီနောင်ထားတယ်ခွင့်မလို့ဘူးဆိုရင်အဲ့ဒါတတ်တာပဲနော်အဲ့တော့ဒီမှာလဲအဘိမလက်ကမိမိညီကို90ဆိုတတ်တဲ့အပြစ်ကိုဘသူကဆက်ပေးလဲဖယားဆက်ပေးတယ်ကြည့်လိုက်ရင်နော်ဖယားသခင်ဆက်ပေးနေတယ်ဖယားသခင်ကပြန်ပြန်ဆက်ပေးနေတယ်နော်ကျွန်တော်တို့ကသွားလုပ်ရှာတော့ဘာမှမလို့ဘူးကျွန်တော်တို့ကိုနော်လုတ်တဲ့လူတွေကိုကျွန်တော်တို့ကလူသဘောနဲ့ပါလဲပြန်ပြီးတော့ဇာတိသဘောနဲ့လုတ်ချင်တဲ့စိတ်တွေရှိတယ်ဘာမှလုတ်ရှာမလို့ဖယားသခင်ကအပေါ်ကနေကြည့်နေတယ်အားလုံးကိုမြင်လားမြင်နေသူ့အချိန်နဲ့သူဖះကပြန်ပြီးတော့အလုတ်လုတ်ပြီးတော့ဆက်ပေးတယ်ဆိုတော့ကျွန်တော်တွေ့ရတယ်ကဲနောက်တစ်ယောက်နော်ကျွန်တော်တို့ကြည့်ရအောင်နောက်တစ်ယောက်ကဒါဝိဒ်ဒါဝိဒ်အကြောင်းကတော့ကျွန်တော်ကြမ်းကြက်ပဲကျွန်တော်ပြောတော့မယ်မဖတ်တော့ဘူးဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး15အငယ်16နော်အဲ့ဒါကတော့မှတ်ထားလိုက်ပါဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး15အငယ်16ပြီးတော့မှအခန်းကြီး16အငယ်20နစနစ်ဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး16အငယ်20ကနေ20နစ်အဲ့ဒါဝိတ်ကဘသူ့ကိုပြစ်မှားလဲဘတ်သရှိဘဘတ်သရှိဘကအပြိုလေးလားဒါမှမဟုတ်လို့ရှိရင်မလွတ်မလပ်လားမလွတ်မလပ်ယောက်ျားရှိတယ်နော်ယောက်ျားရှိတယ်ပြောမစင်ကာမပိုင်လင်ကြီးရှိရတဲ့အဲ့ဘသူကပြစ်မှားလဲဒါဝိတ်ကပြစ်မှားတယ်ဒါဝိတ်ကဘတ်သရှိဘကိုတိမ့်ပိုက်တဲ့အတွက်ကြောင့်သူ့ရဲ့မယား10ယောက်ကိုလဲเนาะအဘရှလုံသူ့ရဲ့သားကမတရားသောမိထုံပြုတ်ပြီးတော့တိမ့်ပိုက်တယ်ဆိုတော့ကျွန်တော်တွေ့ရတယ်ဒါအိမ်ကျရင်အဲ့ဒီချမ်းချေကိုပြန်ဖတ်ကြည့်ပါเนาะကျွန်တော်တို့အားလုံးသိတယ်ဘာလို့အဘရှလုံကသူ့သားကနန်းလူတယ်နန်းလူတော့ဒါဝိဒ်ထွက်ပြေးရတယ်ထွက်ပြေးရတဲ့အချိန်မှာနန်းတော်ကိုစောင့်ဖို့အတွက်မိဖုရားတကြိတ်ထားခဲ့တယ်သူ့မိမတကြိတ်ကိုအဟိသောဖေလာဆိုတဲ့အမတ်ကအကြံပေးတဲ့အတိုင်းเนาะဒီအမတ်ကလည်းမကောင်းတဲ့အမတ်ပဲเนาะပြောမှဆိုအကြံပေးတာတော့ဒီခါလေးကျွန်တော်တို့အချင်းချင်းတွေ့ရင်လည်းကျွန်တော်တို့ပြောကြတယ်ဒီကောင်ပေးတဲ့အကြံကတော့အဟိတော်ဖေးလာအကြံမလားမသိဘူးလို့ဆိုနော်ပြောကြတယ်နော်မကောင်းတဲ့အကြံပေးတာ哦နော်ကောင်းတဲ့အကြံညာပေးရင်တော့တမျိုးပေါ့အခုကဘာလို့လဲအဲ့ဒီနန်းတော်ခေါင်မိုးပေါ်မှာခေါင်မိုးကကျွန်တော်တို့ဣသီလနိုင်ငံတွေမှာကျွန်တော်ပြန်ကြည့်မယ်ဆိုရင်ခေါင်မိုးကပြပြလေးတွေသူအချုံနေမဟုတ်ဘူးအဲ့ခေါင်မိုးပြပြလေးပေါ်မှာခါရဲဂရင်လုတ်ပြီးတော့မှအဝေးကလူလှမ်းကြည့်တော့မြင်ရအောင်ခါရဲပေါ်ပေါ်တင်းတင်းရဲရဲတင်းတင်းပဲဖြက်စည်းတယ်နော်ပြစ်မာတယ်စော်ကားတယ်ဆိုတော့တွေ့ရတယ်အဲ့တော့နန်းတော်ပေါ်မှာအဘရှလုံပို့မျက်နှာချက်ကိုမိုး၍သူသည်ဣသေလအမျိုးသားပေါင်းတို့ရှေ့မှာခမဲတော်ဤကိုလုတ်တော်တို့ရှိရာသို့ဝင်လေ၏တဲ့။ရသာတော့ရင်းရင်းချင်းချင်းလေးပဲကြည်ထားတယ်။နော်ပြောမယ်ဆိုလို့ရှိရင်သူပြန်ပြီးတော့လုတ်ခဲ့တဲ့အရာပေါ်မှာဒါဝိဒ်သည်ပိစရတယ်ဆိုတာတွေ့ရတယ်။ကဲနောက်တစ်ယောက်ကျွန်တော်တို့ကြည့်ရအောင်နော်။ရသာထဲမှာလည်းရှိတယ်နော်တုတ်တန်ကြာခန်းကြီးနဲ့ဆက်နေငယ်ရှေ့မှာလိုက်ဆိုအောင်ဒုစရိုက်မျိုးစေ့ကိုကျဲတော်သူသည်ဒုက္ခစဘာကိုရိပ်ရလိမ့်မည်။ကဲဧသဒဝတ္ထုခန်းကြီး5အငယ်734မှာကျွန်တော်ကြည့်အောင်ဧသဒဝတ္ထုခန်းကြီး5အငယ်734မှာဒီမှာဆိုရင်ကျွန်တော်တို့ဟာမန်အကြောင်းတွေ့ရတယ်နော်ဟာမန်ကဘာလုပ်လဲဟာမန်ကဧသဒရဲ့ဦးလေးလားမဟုတ်ဘူးနော်တချို့ကဧသဒဦးလေးအောင်မင်းနော်ဧသဒရဲ့ဘာလဲမဟုတ်ဘူးနော်ဟုတ်ပြီနော်ဧသဒရဲ့ဦးလေးကဘာလုပ်လဲမော်ဒကဲနော်ဧသဒရဲ့ဦးလေးကမော်ဒကဲမော်ဒကဲကိုဟာမန်ကကြည့်လို့ရလားမရဘူးခါရဲကြည့်လို့မကြည့်ချင်တာနော်ဘာဖြစ်လို့လဲဆိုရင် तू ဖြတ်သွားတဲ့အချိန်ကြောင့်လို့ရှိရင်သူများတွေကသူ့ကိုရှစ်ခိုးတယ်သူ့ကိုရှစ်ခိုးတယ်ဒါပေမဲ့မော်ဒကဲကမရှစ်ခိုးဘူးအဲ့မှာတွေက तू ကြည့်လို့မရဘူးနော်အေးဒရာဝိထုမှာကျွန်တော်တို့အခန်းကြီး9အငယ်930နောက်အေးဒရာဝိထုအခန်းကြီး5အငယ်734မှာအဒီအကြောင်းကိုကျွန်တော်တွေ့ရတယ်အဲ့တော့ဒီမှာသူကကြီးလို့မရတဲ့အတွက်ကြောင့်သူ့မိန်းမနဲ့သူ့ရဲ့အပေါင်းအသင်းတွေကပြောတဲ့အတိုင်းပဲသူကလယ်ဆွဲချတိုင်နော်လယ်ဆွဲချတိုင်ကိုလုပ်တယ်တဲ့လယ်ဆွဲချတိုင်ကအမြင့်အတောင်
50ရှိတယ်တဲ့เนาะအတောင်50ရှိ25ကိုက်ပေါ့ပြောမစွေ85ပြီပေါ့เนาะအဲ့လောက်အမြင့်ကြီးနေလှုပ်ထားတယ်အဲ့တော့လှုပ်ထားတဲ့တိုင်မှာပဲသူနောက်ဆုံးပါပြီလေပြန်ပြီးတော့အဲအသက်ခံရတယ်ကဲသူကထင်မလား तू လှုပ်ထားတဲ့အရာကသူကိုယ်တိုင်ပြန်တဲ့ရမယ်ဆိုတော့ तू ထင်ပါမလားမထင်ဘူးเนาะ तू ဘသူ့ကိုတတ်ဖို့ကြံစီတာလေမော်တကယ်ဟိုဒါပေမဲ့နောက်ဆုံးကျတော့ဘသူပဲခံရလဲ तू ပဲခံရတယ်ဒါကြောင့်မလို့တုတ်တန်ကြံခန်းကြီး7အငယ်29မှာလိုက်ဆိုအောင်သူ့အကျိုးကိုဖျက်ခြင်းကရှာကြံတော်သူမူကားကိုကျိုးပြက်ခြင်းရှိလိမ့်မည်သူများအကျိုးပြက်ဖို့ရန်ကြံနေတဲ့သူတစ်ချိန်လုံးကတည်းအပြစ်ရှာပြီးတော့ရှာကြံနေတဲ့လူနောက်ဆုံးမဖြစ်လဲကိုကျိုးပြက်တယ်နောက်ဆုံးသူကိုယ်တိုင်အဲ့ဒီမှာပဲအသက်ခံရတယ်တော့ဒီမှာရှိတဲ့ကြီးကိုမတော်ရဲ့နှလုံးသားကိုလည်းပြန်ဆန့်စစ်ပါဒီနေ့ကျွန်တော်ကြံမသည်ဘသူကိုမကောင်းကြံစီတဲ့စိတ်လက်တလို့ရှိနေတယ်လေအဲ့ဒါအမြန်ဆုံးတောင်းတရဖို့လိုတယ်နော်ငါကတော့အဲ့လူကိုကြည့်လို့မရဘူးဖះเจ้าမှာခါတယ်လာတဲ့ခါမှာသူ့ပုံစံကဘာမှလည်းမသိဘူးဆိုစိတ်ထဲကနေပြီးတော့ဗာလေကဲပြစ်တင်ပြီးတော့မှကြည့်မရဖြစ်နေတယ်ဟာလာနောက်ပြီးတော့သူ့ရောဒုက္ခပေးဦးမှာပဲသူ့ရောငါကတော့ဂုံလျှောဦးမှာပဲသူ့ရောငါကတော့မကောင်းကြံဦးမှာပဲတော့အဲ့လူသွားတွေးမယ်ဆိုရင်အခုဟာမန်ကိုတတိရပါဟာမန်နောက်ဆုံးဘယ်လိုဆုံးသွားလဲသူ့လုတ်တဲ့အတိုင်းသူပြန်ခံရတယ်နော်သူမကောင်းတဲ့အရာလုတ်တဲ့အတွက်ကြောင့်ပြန်ပြီးတော့မကောင်းတဲ့ဆိုကြိုးပဲပြန်ပြီးခံစားဆိုတွေ့ရတယ်။ဖျားသခင်ကမျက်နာမလိုက်ဘူးနော်။ရိုးရိုးလူတွေကိုလည်းဖျားသခင်ကဒီလိုဆုံးမသလိုပဲ။ဖျားသခင်ရဲ့အမှုတော်ဆောင်ခေါင်းဆောင်ကြီးဖြစ်တဲ့မောရှေလည်းဖျားသခင်ကမျက်နာလိုက်လား။မလိုက်ဘူးကျွန်တော်ကြည့်ရအောင်။နော်။တောလေယာကျမ်းခန်းကြီး20တောလေယာကျမ်းခန်းကြီး20အငယ်9ကနေပြီးတော့7အထိတောလေယာကျမ်းခန်းကြီး20အငယ်9ကနေ7မှာနော်ဒီမှာဖျားသခင်ကအဲ့ဒီကြောက်ကိုမှားထားလိုက်တဲ့ကြောက်ကရေပေးလိုက်မယ်ပထမတစ်ကောက်မှာတော့ကြောက်ကိုရိုက်ခိုင်းတယ်ရေထွက်တယ်ဒီတစ်ခါကျတော့မရိုက်ခိုင်းဘူးဗါလဲဇက်ကနေပဲပြောလိုက်ရေထွက်လိုက်မယ်ဒါပေမဲ့ तू ကဘာလုပ်လဲဆိုရင်တခါတည်းအဲ့ကြောက်ကိုရိုက်ပြလိုက်တယ်တစ်ချိန်မကဘူးနှစ်ချိန်ရိုက်ပြလိုက်တယ်ဆိုဖျားကပြောခိုင်းတာကို तू ကဗါလဲသွားလှုပ်လိုက်တယ်ပြောပဲပြောရမှာသွားလှုပ်ရမှာမဟုတ်ဘူးနော်ဖျားကပြောခိုင်းရင်ပြောလိုက်ဖျားကရိုက်ခိုင်းရင်ရိုက်လိုက်ဖျားကမရိုက်ခိုင်းရင်မရိုက်နဲ့အဲ့တော့ဖျားစကားကိုနာခံခြင်းကအရေးကြီးလားအရေးကြီးတယ်ဒီနေ့ကျွန်တော်တို့ရဲ့အသက်တာနော်ခရိယန်အသက်တာမှာကယ်တင်ခြင်းရပြီးတဲ့နောက်ပိုင်းဖျားစကားအတိုင်းနာခံအသက်ရှင်တဲ့သူတွေရဲ့အသက်တာကိုဖျားကအထူးပဲကောင်းကြီးပေးတယ်ချီးမြှောက်တယ်အသုံးပြုတယ်သူတို့အပြင်ဘုန်းထင်ရှားတယ်အဲ့တော့ဒီမှာမောရှိတော်မှဖျားကဘာပြောလဲဆိုရင်လိုက်ဆိုအောင်ထာဝရဖျားကလည်းသင်တို့ဒီငါ့ကိုမယုံကြည်ဣသေလအမျိုးသားတို့ရှေ့မှာငါ့ကိုမယုံမသိပြုသောကြောင့်ဤပြိတ္တတို့အားငါပေးသောပြည်တို့တင်တို့သည်ပို့ဆောင်သောခွင့်ကိုမရကြဟုမောရှေနှင့်အာယုန်တို့အားမိန့်တော်မူ၏တကယ်ကောင်းဆောင်ကြီးနော်ဒါပေမဲ့ခါနန်ပြည်မဝင်ရဘူးနို့နဲ့ပြားရဲ့စီးတဲ့တိုင်းပြည်မဝင်ရဘူးနော်ကျွန်တော်တို့လည်းဖျားစကားနားမထောင်ဘူးဆိုရင် abandon life ကျွယ်ဝပြည့်စုံတဲ့အတ္တတာကိုမခံစားရဘူးကဲတင်ချင်းတော့ရပြီပြီဒါပေမဲ့ခရိယန်တ္တတာမှာဆက်လက်ပြီးခံစားရမယ်ကောင်းကြီးတွေမခံစားရတော့ဘူးနော်အခုဒီမှာယုံကြည်လက်ခံတဲ့အချိန်ကစပြီးတော့နေတဲ့အချိန်ကြီးကိုအခရိယတက်တာခရစ်တော်ကိုယုံကြည်လက်ခံတဲ့အချိန်ကနေစပြီးတော့နေတဲ့အချိန်ကြီးကိုဘာလို့ခေါ်လဲခရိယတက်တာအဲ့ဒီခရိယတက်တာမှာဖရာစကားနားထောင်ရင်ကောင်းကြီးရတယ်နားမထောင်ရင်တော့မရဘူးအဲ့ဒါပဲနော်ဟာသူများတွေကတော့ကောင်းကြီးရတယ်ကွာဆိုပြီးတော့အားကျနေပြီးတော့ကိုကိုယ်တိုင်မရသေးဘူးဆိုရင်ကိုမဘာချိုးရင်းချက်ရှိတယ်ကိုကပြန်စဉ်းစားရမယ်ကိုနဲ့ဖះနဲ့ကြားထဲမှာမှန်မှန်ကန်တဲ့အရာနောင်တမရသေးတဲ့အရာ unconfessing ဝင်ချတောင်းပန်ခြင်းမရှိသေးတဲ့အဖြစ်ဘာများရှိတယ်ပြန်စစ်ပါနော်ဟိုစာလံ139 23 24မှာပါတယ်လို့ပဲ search me oh god နော် know my heart today ဆိုတဲ့တစ်ချက်မှာပါတယ်လို့ပဲနော်ဖះသခင်ကျွန်တော်ရဲ့နှလုံးကိုစစ်ဆေးပါဖះသခင်ရဲ့စစ်ဆေးခြင်းခံယူဖို့လိုတယ်နော်ဖះသခင်ရဲ့ပြင်ခြင်းခံဖို့လိုတယ်တချို့လူတွေကအပြင်မခံဘူးကိုယ့်ရဲ့အားနည်းချက်ကိုသူများထောက်ပြရင်တရားရောအားဖြင့်ဆရာအားဖြင့်နှုတ်ကပတ်တော်အားဖြင့်တဏီတဏီအားဖြင့်ဖခင်ကထောက်ပြနေတယ်အဲ့ဒါကိုမပြင်ဘူးမပြင်ဘူးဆိုရင်ဖခင်ကခမည်းကိုတင်ပေးလို့မရဘူးနော်အပေါ်တင်ပေးလို့မရဘူးနော်အရင်ဆုံးပြင်ပေးရမယ်အားနည်းချက်တွေချွေးချက်တွေပြင်ပြီးမှဖခင်ကတင်ပေးမယ်ချီးမြှောက်မယ်အသုံးပြုမယ်ကဲဟုတ်ပြီဒါကမောရှိလ
ော်ဓမ္မတစ်ထဲမှာလည်းအာနဏိနဲ့ရှဖြစ်ရေအကြောင်းကျွန်တော်သိတယ်နော်ဓမ္မတော်ဝိတုအခန်းကြီး9အငယ်1ကနေ17မှာဓမ္မတော်ဝိတုအခန်းကြီး9အငယ်1ကနေ17မှာတန်ရှင်းသောဝိညာဉ်တော်ကိုလှည့်စားပြီးတော့ချက်ချင်းပြီးချက်ချင်းလဲသေးသွားတယ်နော်သူတို့ရတဲ့ငွေကိုကဲမြေကိုရောင်းပြီးတော့ရတဲ့ငွေကိုသူတို့ကထိန်ချန်ထားပြီးတော့ဘုရားသခင်ရှိခိုးမယူလာတဲ့ခါမှာသူတို့မေးတယ်နော်ဓမ္မတော်ပေတုကဒါအကုန်ပဲလားဆိုတော့ဗာလဲလိန်လိုက်တယ်အဲ့ဒီမှာချက်ချင်းပဲလေလဲတည်သွားတယ်ယောက်ျားတည်သွားပြီးလို့မှသူ့ကိုတင်းကြုံပြီးလို့ပြန်လာတဲ့လက်တူတွေနော်ကဲရဲရောက်တော့မိမကထပ်ပြီးတော့ရောက်လာတော့မိမကိုမေးတော့မိမကဟုတ်တယ်တဲ့ယောက်ျားပြောသလိုပဲဒါအကုန်ပဲဆိုပြီးတော့လှည့်စားတယ်ထိန်ချန်ထားတယ်အမှန်တိုင်းမပြောဘူးအဲ့တော့ဗာလဲချက်ချင်းပဲ on the spot လဲတည်သွားတယ်ဒါကဖရားသခင်ဒီမထီမဲ့မြင်ပြုခြင်းကိုမခံဘူးဆိုတာဖြစ်တယ်။နောက်ဒါကစိုက်တဲ့အတိုင်းရရတဲ့ဥပမာတွေကတော့ကျမ်းစာထဲမှာအများကြီးပါပဲ။နော်ဆက်ပြီးကြည့်မယ်ဆိုလို့ရှိရင်အများကြီးရှိတယ်။သို့တော်လည်းကျွန်တော်ကဒီ positive အနေနဲ့ဗာပြောခြင်းသေးလို့ဆိုဤဆက်အကြောင်းကိုကျွန်တော်ပြောခြင်းတယ်။နော်ပြောခြင်းတွေဟာတွေတော့အများကြီးပဲ။သို့တော်လည်းပဲဤဆက်အကြောင်းကိုကျွန်တော်ပြောခြင်းတယ်။ဤဆက်နဲ့ပတ်သက်ပြီးတော့မှကဘာဦးကျမ်းခန်းကြီး26အငယ်73ကဘာဦးကျမ်းခန်းကြီး26အငယ်73မှာမျိုးစည်ကိုကျဲ၍တဲ့ဤဆက်ဒီမျိုးစည်ကိုကျဲ၍တနစ်ချင်းတွင်အစတရာသောအသီးနှံကိုရလေ၏သူမျိုးစစ်ကျဲတဲ့ခါမှာဖခင်ကကောင်းကြီးပေးတဲ့ကြောင့်ဘလောက်ရလဲအစတရာသောအသီးနှံကိုရတယ်သူများတွေကကျဲပေမဲ့အစတရာရချင်မှရမယ်ဒါပေမဲ့သူကျဲတဲ့ခါမှာဖခင်ကောင်းကြီးပေးလားပေးတယ်ဘလို့ရေးထားလဲဆိုရင်လိုက်ဆိုအောင်ထာဝရဖခင်သည်လည်းကောင်းကြီးပေးတော်မူသဖြင့်သူသည်ကြီးပွား၍အလွန်စည်းစိမ်ကြီးသည့်တိုင်အောင်တိုးတက်လျက်စည်းပွားဥစ္စာများပြားစွာဖြစ်လေ၏နော်ပြောမစို့ရင်ဖခင်ကကောင်းကြီးပေးတဲ့ကြောင့်သူကကြီးပွားတယ်လူသဘောနဲ့ကိုယ့်အကူကြိုးစားပြီးလုပ်တဲ့အရာတွေကနော်ခဏပဲခံမယ်ဒါဖခင်သခင်ပေးတဲ့ကောင်းကြီးကြတော့အလွန်စည်းစိမ်ကြီးသည့်တိုင်အောင်နဲ့တိုးတက်လျက်ညော့မသွားဘူးနော်တိုးတက်လျက်စည်းပွားဥစ္စာများပြားစွာဖြစ်လေ၏ခံစားခွင့်ဆိုတာဖခင်ပေးမှရတယ်ယောမဩရာစာထဲမှာရေးထားတယ်လိုချင်သောသူမတတ်နိုင်ပြေးသောသူလည်းမတတ်နိုင်ဂျေဇုပြုတော်မူသောဖယားသခင်သာလင်တတ်နိုင်တော်မူ၏တချို့လူတွေကတိုင်းနဲ့ကားနဲ့ဟာလာစီးပွားဥစ္စာကျွယ်ဝချမ်းသာဖို့အတွက်လိုချင်လားလိုချင်တယ်လိုချင်မှမဖြစ်မလာဘူးပြီးတော့ပြေးသောသူလည်းမတတ်နိုင်ဆိုတာစူးစားတယ်အားဆိုင်တယ်ပြေးတိုင်းလည်းစူးစားအားထုတ်တိုင်းလည်းတချို့မအောင်မြင်ပါဘူးเนาะဒီနေ့အောင်မြင်နေတဲ့လူတွေထဲမှာတချို့ကเนาะကောနာစူးစားအားထုတ်လို့အောင်မြင်တာရှိတယ်လို့စူးစားအားထုတ်ပြီးတော့မအောင်မြင်တဲ့သူတွေလည်းအများကြီးပဲရှိပါတယ်။နောက်ကျွန်တော်တို့ဒီမှာယောမဩဝါဒစာခန်းကြီး9အငယ်16မှာထို့ကြောင့်လိုချင်သောသူတတ်နိုင်သည်မဟုတ်ပြေးသောသူလည်းတတ်နိုင်သည်မဟုတ်ယေရှုပြုတော်မူသောဘုရားသခင်သာလျှင်တတ်နိုင်တော်မူ၏။ဘုရားကပေးမှာပဲကျွန်တော်တို့ကတော့ခံစားရတယ်ဆိုတော့နားလည်ရတယ်။အဲ့တော့ဒေါ်ကာရဲ့တတတော်ကြည့်မယ်ဆိုရင်ဒေါ်ကာကသူကကောင်းသောမျိုးစီကျဲခဲ့တယ်နော်သူကောင်းသောမျိုးစေ့ကျဲခဲ့တယ်ဆိုတာမှာဘာတွေလုပ်ခဲ့လဲသူစင်ရသားတွေကိုသူကယေရှုပြုတယ်နော်အဝတ်လေးတွေကိုမုတ်ဆိုးမတွေကသူတည်ဝါတဲ့အချိန်မှာပြန်ပြီးပြတယ်ဒါကဒေါ်ကာအဲလုပ်ပေးခဲ့တဲ့အဝတ်တွေပဲသူ့ရဲ့ကောင်းမြတ်တဲ့အရာတွေကိုတခါတည်းပြတတ်ကြတယ်ဒီနေ့ကျွန်တော်တို့ဒီလောကနဲ့ထွက်သွားတဲ့ခါကျရင်လူတွေကကျွန်တော်တို့နဲ့ပတ်သက်ရင်ဘာတွေပြောမလဲဟာဒီလူလုပ်ခဲ့တဲ့အရာဒါပဲလို့ပြစရာဘာရှိတယ်လဲဘာကြံခဲ့မလဲပြန်စဉ်းစားဖို့ပါနော်ဟာဒီလူတေဝါတာကောင်းတယ်နဲတော်နဲသေးတယ်စောစောတေဖို့တော့ကောင်းတာအဲ့လိုပဲပြောမလားဟမ်ဒါမှမဟုတ်ရှင်အာနှမျောစရာကြီးဗျာသေစောတယ်ဗျာနော်ကျွန်တော်ဆိုရင်ကျွန်တော်ရဲ့ယောက်ခမကိုနော်တချို့တွေကတော့မာသားရင် law ပြောတယ်ကျွန်တော်မာသားရင် love လို့ပြောတယ်နော်ကျွန်တော်ယောက်ခမကျွန်တော်အရင်ချစ်တယ်သူလည်းကျွန်တော်ချစ်တယ်နော်သူ့မသေးစေချင်သေးဘူး January မှာသူဆုံးသွားတော့ရုတ်တရက်ကြီးဗျာ heart attack နဲ့နော်ဟိုအသက်ကတော့89ပဲဒါပေမဲ့လို့ကျွန်တော်ကနောက်ထပ်ဖြစ်နိုင်10နှစ်15နှစ်တောင်နေစေချင်သေးတယ်။ဒါပေမဲ့ဘုရားသခင်ခေါ်တဲ့အခါမှာသွားရတယ်။သို့တော်လည်းပဲသူနဲ့ပတ်သက်ရင်ကျွန်တော်စိတ်ထဲမှာတော့ဂဏိတိရှိတယ်။ပြောချင်တာဘာလဲဆိုလို့ရှိရင်နော်သူတို့ရဲ့ကောင်းတဲ့လှုပ်ဆောင်ချက်တွေဟာကျွန်တော်တို့ရဲ့နှလုံးသားထဲမှာကြံခဲ့တယ်။ပြောစရာလည်းရှိတယ်။ဒီနေ့ကျွန်တော်တို့မရှိတဲ့အချိန်ကျရင်ကြံတဲ့လူတွေကဘာပြောမလဲ။တချို့စရာတွေဆိုရင်တော့ဟာဒီစရာကွာရန်နာဘူးကြတာပဲရန်ရှုပ်တာပဲမြန်မြန်သေးတာကောင်းတယ်နော်။ဟာဒီစရာကွာကလိန်ကကြီးကွာငွေနဲ့ပတ်သက်ရင်အဲအဲ့ဒါတေဝါတာကောင်းတယ်သာသနာမှာကားရရှုပ်နေတာပဲဆိုနော်တချို့ကြတော့ဟာဒီဆရာဗျာနှမျောဆရာကောင်းနေဗျာနော်စောစီဖျားခေါ်ွားတယ်ဆက်ရှိကောင်းပါဆိုအဲ့လိုနော်အဲ့တော့ကျွန်တော်တို့ရဲ့အတ္တကိုလည်းကျွန်တော်စဉ်းစားဖို့ဖြစ်တယ်ရှင်ပေါလုလည်းများဆိုတာအေဝံဂေလိတရားမျိုးစေ့ခဲ့တယ်
နော်များစွာဖိုးခပေးခဲ့တယ်တစ်ကောအခန်းကြီး၃၆မှာငါကစိုက်ပြိုးတော်သူဖြစ်တယ်တဲ့နော်အာပေါလုကတော့ရေလောင်းတော်သူဖြစ်တယ်တဲ့နော်အဲ့သူ့ရဲ့ခက်ခဲမှုတွေဧဝံဂေလိတရားမျိုးစုကိုကျေးတဲ့အခါမှာနှစ်ကောအခန်းကြီး၁၁အငယ်၂၃၂၉မှာနော်နှစ်ကောအခန်းကြီး၁၁အငယ်၂၃၂၉မှာအများကြီးဒုက္ခတွေအများကြီးဖြတ်တန်းခဲ့ရတယ်တွေ့ကြုံခဲ့ရတယ်ဒါပေမဲ့အဲ့ဒါတွေကို तू ဘယ်လိုရှုမှတ်လဲဒါဟာနိစ္စထာဝရဘုံအတေဖြစ်တယ်အခုခဏလေးပဲခံရတဲ့ဒုက္ခဆင်းရဲခြင်းဟာဘာကိုဖြစ်စေမလဲနိစ္စထာဝရဘုံအတေပဲအဲ့ဒီလို तू ကဒုက္ခကိုဒုက္ခပြဿနာလို့မမြင်ဘူးတနေ့ကျရင်ဒါတွေကအခုပေးဆက်ခဲ့တဲ့စိုက်ခဲ့တဲ့အရာတွေဟာထာဝရကာလအတွက်ဘုံအတေပဲလို့အဲ့လိုမျိုး तू ကမှတ်ယူတယ်ဒီလိုယုံကြည်သူတွေမျက်ရည်ကျပြီးတော့မျိုးစီခြင်းရင်တနေ့ဘာဖြစ်မလဲရှင်လန်းပြီးတော့ဝမ်းမြောက်စွာနဲ့ကောက်လိုင်းတွေကိုရိပ်ရမယ်စာလံ126အငွေ96မှာနော်ဓမ္မရာဇဝင်ပထမဆုံးအခန်းကြီး26အငွေ23မှာနော်လိုက်ဆိုအောင်လူသီးသီးတို့သည်ဖြောင်းမှချင်းသစ္စာဆောင်ခြင်းရှိသည့်အတိုင်းထာဝရဘုရားသည်အကျိုးကိုစပ်ပေးတော်မူပါစေတော်ဒီနေ့ကျွန်တော်တို့ဖြောင်းမှချင်းရှိဖို့လိုတယ်နော်ခရိယန်တက်တာမှာပြီးတော့တစ္ဆာဆောင်ခြင်းရှိဖို့လိုတယ်နော်ကျွန်တော်တို့ရဲ့အတ္တတဲမှာနော်ဖရာသခင်အပေါ်မှာတစ္ဆာဆောင်ခြင်းကိုယ့်ရဲ့ဇနီးတဲ့ကိုယ့်ခင်မွန်းတဲ့အပေါ်မှာတစ္ဆာဆောင်ခြင်းအလုတ်အကင်အပေါ်မှာတစ္ဆာဆောင်ခြင်းအသင်းတော်အပေါ်မှာတစ္ဆာဆောင်ခြင်းအဲ့ဒီအရာတွေလိုအပ်တယ်ဖြောင်းမှတ်ခြင်းလည်းလိုအပ်တယ်အဲ့ဒီလိုဖြောင်းမှတ်ခြင်းတစ္ဆာဆောင်ခြင်းရှိတဲ့အတိုင်းဖရာကမပေးမလဲအကျိုးကိုပေးမယ်ပေတူးကခရစ်တော်နောက်ကိုလိုက်တဲ့အခါမှာကျွန်တော်တို့ကရှိသမျှဆုံပြီးတော့လိုက်တယ်တဲ့ကိုတော်တယ်ကျွန်တော်ဘာရမလဲကိုတော်ဘာပြောလဲအစတရားတော့အကျိုးကိုရမယ်နောက်တစ်ချိန်ထဲမှာလည်းလူတွေရဲ့ညူစုခြင်းတို့နော်လောကရဲ့ညှဉ်းပန်းနှိမ့်ဆက်ခြင်းတော့ခံရမယ်နားလေတဲ့လူကတော့ဘာမှမလုပ်ဘဲနားမလဲတဲ့လူတွေကတော့နော်အမှုတော်ဆောင်တွေကိုခါရပြဿနာရှာပြီးတော့ဒုက္ခပေးတာလည်းရှိမှာပဲလူတွေရဲ့ညူညင်ခြင်းတွေလည်းခံရမယ်တဲ့မာကုအခန်းကြီး10 28ကနေ30မှာတွေ့ရတယ်နောက်နှစ်ကောအခန်းကြီး9ငွေ6နဲ့9မှာကြည့်မယ်ဆိုရင်အနေငယ်သောမျိုးစေ့ကိုခြေတဲ့သူဟာစဘာအနေငယ်ရေးရမယ်များစွာခြေတဲ့သူဟာများစွာရေးရမယ်ဒီနေ့ကျွန်တော်တို့အလှငွေလူတဲ့ခါကျရင်အကြီးဆုံးကိုထည့်သလားအသေးဆုံးကိုထည့်သလားဟမ်အသေးဆုံးကိုရှာထည့်သလားအကြီးဆုံးရှာထည့်လားအသေးဆုံးကိုပဲရှာထည့်တယ်နော်တရားတန်ရှိရင်တရားတန်မထည့်ဘူး50တန်50တန်ရှိလို့ရှိရင်အဲနည်းနည်းသေးတဲ့ဟာကိုရှာတယ်နှစ်ချက်တန်ရှာမယ်ဟုတ်လားစသဖြင့်ပေါ့နော်ဆိုတော့ကဘာလဲဆိုလို့ရှိရင်ဒါလူရဲ့သဘာဝပဲကျွန်တော်တို့ဘလို့ထင်လဲငါတို့ဖျားသခင်ကိုပေးလိုက်ရင်နည်းသွားမယ်လို့ထင်တယ်ကျွန်တော်အဲ့လိုမမြင်ဘူးဖျားကိုကျွန်တော်ပေးရင်ကျွန်တော်50ပေးလိုက်ရင်ကျွန်တော်ဘာကိုပျော်လင့်လဲအစတရား50ရဲ့အစတရားဘယ်လောက်လဲ500 5000เนาะဖျားသခင်ကိုရှိမှပျော်လင့်တယ်ဘာဖြစ်လို့ကျွန်တော်စိုက်ပြီးပြီလေစိုက်ပြီးဒီနေ့ဘာလုပ်ရမလဲရေးရမယ်ဖျားသခင်ဂရုတော်ရှိတယ်အစတရားအကျိုးရမယ်ကျမ်းစာမှာပါလားမပါလားပါတယ်သခင်ယေရှုခရစ်တော်မဿဲအခန်းကြီး41ကနေ42မှာတပည့်တော်ရဲ့မျက်နှာကိုထောက်ပြီးတော့သူငယ်တစ်စုံတစ်ယောက်အားရေတစ်ခွက်ကိုပေးရင်အဲ့ဒီလူဟာအကျိုးကိုမရဘဲမနေဘူးတဲ့ပြောထားပြီးပြီနော်ဒါပေမဲ့အဲ့ဒါကတချို့လူတွေအတွက်ကတော့ဒါယုံကြည်ခြင်းနဲ့လောက်အောင်မှာကြတော့ခက်ခဲတာလည်းရှိကောင်းရှိမယ်စမ်းကြည့်ပါအနည်းလေးကနေစစမ်းကြည့်ပါနော်ကျွန်တော်ပြောချင်တယ်ကျွန်တော်ကဘယ်လိုမြင်လဲဆိုရင်ဖះကိုပေးလိုက်ရင်ဖះကဒါပြန်ပေးမယ်တကယ်လည်းပေးပါတယ်နော်တကယ်ပေးပါတယ်တကယ်ပေးလုံးအကြီးလို့เนาะကျွန်တော်တို့ဟာဟိုဘယ်လိုခေါ်မလဲဆိုရှင်ဟိုကောင်းကြီးပြီပြီးတော့အလုံးမလုံးမှာတော့ဆိုရင်ရတယ်เนาะကောင်းကြီးမရခင်တော့ဒူးထောက်စုတောင်းအစာရှောင်စုတောင်းအာဖျားစကားနားထောင်ကောင်းကြီးတွေများလာတော့စုလည်းမတောင်းတော့ဘူးဖျားစကားလည်းနားမထောင်တော့ဘူးစံစာလည်းမဖတ်တော့ဘူးလှုပ်ချင်ရလျှောက်လှုပ်တယ်เนาะအဲဖျားလှုပ်တော့မှတေချာထိထိရောက်မလှုပ်တော့ဘူးဒါလည်းဖြစ်တတ်တယ်เนาะအဲ့တော့စံစာထဲမှာမျိုးစိကျဲခြင်းနဲ့ပတ်သက်ပြီးတော့စဉ်းစားတဲ့အခါမှာမျိုးစိကျဲတဲ့သူဟာတရားစကားကိုကျဲတယ်တဲ့မာကု၄မှာเนาะကျွန်တော်တို့ရဲ့စိတ်နှလုံးကောင်းသောစိတ်နှလုံးကောင်းသောမြည်ဆိုတာဘာကိုပြောတာလဲဆိုရင်ကောင်းသောစိတ်နှလုံးဖြစ်တယ်ဆိုတော့တရားစကားကိုကြားပြီးတဲ့ခါမှာတချို့ကငှက်ကောက်သွားတယ်နော်လမ်းဘေးမှာကြားတယ်ကြောင့်တချို့ကြတော့လဲကြောက်ပေါ်တဲ့နေရာမှာကြားတယ်တချို့ကြတော့လဲစူးပေါ်တဲ့နေရာမှာကြားတယ်ဒါပေမဲ့ကောင်းသောမြည်မှာကြားတဲ့ခါမှာအစ30အစ60အစ100ဟောကောင်းသောမြည်မှာတော့မှ3မျိုးထပ်ခွဲရတယ်ဆိုတော့အစ30ပဲသီးတယ်ဆိုတာက80မသီးသေးဘူးတကယ်တော့တရားထိသီးနိုင်ရဲ့သားနဲ့ तू ဟာ30ပဲတည်တယ်ဆိုနည်းနည်းပဲတည်သေးတယ်အတိတ်ပဲကသူ့တက်တာမှာဇာတိက80လောက်ရှိသေးတယ်အတိတော့တည်နေပြီဗာလဲ30ပဲတည်သေးတယ်80လောက်တည်နိုင်ဖို့ရှိရတာ ਨੇ ဇာတိများနေသေးတယ်နောက်ကြတော့အစ60ကြတော့အေးကလည်းဝိညာဉ်ပိုင်းကနည်းနည်းအားများလာပြီဇာတိကတော့နည်းနည်းနေသွားပြီ40လောက်ကျန်သေးတယ်အစ100ကြတော့ဟာလုံးဝဇာတိကပျောက်သွားပြီနော်အဲ့တော့ကျွန်တော်တို့ရဲ့တက်တာဘယ်လိုမျိုးမျိုးစားလဲနှုတ်ကွက်တော့
ကြားတဲ့အခါမှာဘယ်လိုတုံ့ပြန်တယ်လဲဘယ်လိုနာခံလိုက်ရှောက်တယ်လဲဒါစဉ်းစားဖို့နော်ကျမ်းစာထဲမှာကောင်းသောမျိုးစေ့ကျဲတာရှိတယ်တော်မျိုးစေ့ကျဲတာရောရှိသလားရှိတယ်ရန်သူကလာပြီးတော့ညအချိန်မှာမတိမတလာကျဲတယ်ဒီလိုပဲမှားယွန်းသောဩဝါဒတွေနော်အယူဝါဒစကားတွေကိုကျဲတဲ့မိစ္ဆာပရောဖက်တွေလည်းလာအောင်မယ်နော်အဲ့ဒါတွေလည်းကျွန်တော်တို့ကသတိထားဖို့လိုတယ်နော်ဇာတိတဘောနဲ့တော်မျိုးစေ့ကျဲတာတွေလည်းရှိတတ်တယ်ကျွန်တော်မိမနဲ့ကျွန်တော်နဲ့ကြတော့တခါတခါကျွန်တော်စကားပြောတဲ့ခါကျရင်စိတ်တူပြီးတော့ကျွန်တော်ပြောမိရင်ကျွန်တော်ကသူ့ကိုကြိုးပြောတာတယ်နော်ကြိုးပြောတာငါစိတ်ရှုပ်တဲ့အချိန်မှာအော်လိုက်ပြီးပြောလိုက်ပြီးလို့ရှိရင်နော်တခုခုပေါ့နော်ကားရဲဟိုအကြီးကျယ်ရန်ဖြစ်တာတော့မရှိပါဘူးဒီလိုကားရဲပေါက်ကွဲပြီးတော့စိတ်ရှုပ်တဲ့အချိန်ကျအော်တော့ကွာလာမပြောနဲ့ဒီမှာအလုံးမပြီးသေးဘူးအဲဒါအဲ့လိုမျိုးဆိုရင်သူလည်းစိတ်နှောက်ရဖြစ်ရင်ဖြစ်သွားမှာပေါ့အဲ့ဒါဆိုရင်မင်းမှတ်ထားငါတော်မျိုးစီမင်းကိုကျဲနေပြီနော်တော်မျိုးစီမင်းရဲ့နှလုံးသားမြေမှာအကျဲမခံနဲ့အဲချိုးပြောတာတယ်အဲ့ဒါမင်းခေါင်းထဲကနေကားရဲဟိုကျွန်တော်ခုနကကဥစားလို့ပေါ့ကျွန်တော်ရဲ့တန်ဒရိုက်လေးလို့ပေါ့နော်ကားရဲကွန်ပျူတာထဲထည့်လိုက်တာနဲ့ပါလေဗိုင်းရပ်စ်ပိုင်းချက်ချင်းစကန်လုပ်လိုက်တယ်ဖယ်ပလိုက်တယ်အဲ့လိုပဲမင်းလည်းတော်မျိုးစိငါကျဲပြီဆိုရင်ဖယ်ပလိုက်အာဒါကျန်းစာနဲ့မညူတမာတရားနဲ့မညူဒါဖယ်ပလိုက်ဟုတ်လားအဲငါကနေတယ်မင်းတော်မျိုးစိငါ့ကိုကျဲရင်ဇာတိနဲ့ပေါက်ကွဲပြီးပြောလိုက်တဲ့အရာအားလုံးကပါလေတော်မျိုးစိလက်ခံရမလားလက်ခံလိုက်ရင်ဘာတွေထွက်လာမလဲတော်မြဲအသီးတွေသီးလာမယ်ဒေါသထွက်ခြင်းမကျေနပ်ခြင်းစိတ်တူခြင်းစိတ်ဆိုးခြင်းမနာလိုခြင်းညူဆူခြင်းဟုတ်တယ်မလားအဲ့တော့ခမားတို့ရဲ့နှလုံးသားမြေထဲမှာအိမ်သူအိမ်သားတွေကပဲဖြစ်ဖြစ်အသီးမိတ်ဆွေတွေကပဲဖြစ်ဖြစ်တယောက်ကလာပြီးတော်မျိုးစိလာကျဲရင်လက်ခံရမလားမခံရဘူးတောမျိုးစီအကျဲမခံနဲ့ကိုယ်တိုင်လည်းတောမျိုးစီကျဲတဲ့သူမဖြစ်ပါနဲ့ဟုတ်ပြီနော်ကဲကိုဗိနာလူပြောလိုက်တောမျိုးစီမကျဲနဲ့တောမျိုးစီလည်းအကျဲမခံနဲ့ဟုတ်ပြီနော်အဲ့ဒါအရေးကြီးတယ်နောက်ဗဇက်ကလည်းကျွန်တော်တို့ကပြောလိုက်တဲ့အရာတွေကိုသတိထားဖို့လိုတယ်ဘာကြောင့်လဲဖျားသခင်အသီးကိုလုတော့မယ်ဘာလို့လုမလဲငါသည်နှုတ်ခမ်းအသီးကိုဖန်ဆင်းနေတယ်ဟေရှာယအခန်းကြီး59အငယ်19မှာစကားပြောတဲ့အခါမှာအလှင်စလို့မပြောမိဘူးသတိပြုပါတဲ့ဒေသနာကျမ်းခန်းကြီး9အငယ်1ကနေ9မှာဘုရားသခင်ရှေ့ရောက်ရင်အလှင်စလို့ဂရုမပေးမိဘူးလို့လေနော်ကျွန်တော်ရေဖသဆိုတဲ့လူတယောက်သိတယ်မလားရေဖသလေတရားသူကြီးလေမှတ်စာမှာလေတရားသူကြီးမှတ်စာမှာခါလဲစစ်သွားတိုက်လို့နိုင်ရင်အရင်ဆုံးထွက်လာတဲ့လူကိုပူဇော်မယ်တဲ့ဘုရားသခင်ရှေ့မှာဂရုပေးလိုက်တယ်ကဲဘုရားသခင်ကမင်းနိုင်ရင်တယောက်ယောက်ပူဇော်ပါလို့တောင်းလားတောင်းတော့မတောင်းသေးဘဲနဲ့ပေးချင်နေတာနော်ဂရုကိုစွတ်ပေးနေတာခင်ဗျားတို့လည်းဂရိစွတ်မပေးနဲ့ခင်ဗျားဖရာသခင်နဲ့ပတ်သက်ရင်တော့နည်းနည်းသတိထားဒါပေမဲ့ပေးပြီးပြီဆိုရင်တော့ဂရိတီးဖို့လိုတယ်တစ္ဆာဝိတ်ကိုဖြေဖို့လိုတယ်နော်ပြန်စဉ်းစားပါအဲ့တော့ရေဖသရဲ့သမီးလေးထွက်လာတော့သူ့ကိုပူဇော်လိုက်ရတယ်ကအာဝမ်းနေစရာပဲနော်အဲ့တော့ဒါကြောင့်ကျွန်တော်တို့ကစကားပြောတဲ့ခါမှာအလင်းစလို့မပြောမိဘူးနှုတ်ခမ်းသီးကိုဖရာဖန်ဆင်းတဲ့တကြောင်ကျွန်တော်နှုတ်ကအလင်းစလို့သူများကိုလည်းမကယ်ရမိဘူးတခါလေကျရင်လည်းစိတ်ကြီးစိတ်ပြတ်ပြီးတော့ဟာငါတေးကျင်တယ်ကွာလို့မပြောလိုက်ပါနဲ့မကြခင်တေးသွားလိမ့်မယ်နော်ဘာနှကန်းသီးကိုဘုရားဖန်ဆင်းมาဖြစ်တယ်ဘုရားငါ့ကိုကောင်းကြီးပေးမယ်ဘယ်လောက်ပဲပြဿနာရှိရှိဒီခက်ခဲတဲ့ဘုရားသခင်တာယူကြီးတယ်ဘုရားငါ့ကိုမားစမယ်နော်ဒီငါပတ်စံတလောက်လူတယ်အဲ့ဒီပတ်စံတဲ့ဘုရားခင်တာယူကြီးတယ်ဘုရားငါ့ကိုကောင်းကြီးပေးမယ်ဘုရားငါ့ကိုမားစမယ်ဘုရားငါ့ကိုကွယ်ကမယ်ငါ့ကိုချီးမြှောက်မယ်ငါ့ကိုကြားမှာချင်းပေးမယ်ငါ့ကိုအောင်မြင်ချင်းပေးမယ်ငါ့အရာတိုင်းမှာကောင်းစားမယ်အဲ့ဒီလိုပါလေဘုရားနဲ့ပတ်သက်ရင်ကျွန်တော်က positive နော်ယုံကြည်ခြင်းနဲ့မွတ်ဆူရမယ်ကျမ်းစာမှာပြောလဲဒီမှာရေးထားတယ်ငါတို့ဒီယုံကြည်ခြင်းစိတ်ရှိသောကြောင့်မွတ်ဆူဟောပြောကြ၏နှစ်ကောခန်းကြီး၄အငယ်73မှာနော်လူဟာစိတ်လုံးအပြည့်ရှိတဲ့အတိုင်းမလုပ်တတ်လဲနှုတ်မွတ်တတ်တယ်နော်မဿဲခန်းကြီး7အငယ်34မှာအဲ့ဒါကြောင့်ကျွန်တော်တို့ရဲ့အသက်တာထဲမှာဘာဖြစ်ရမလဲဆိုရင်အမြဲတမ်းကျွန်တော်တို့ကယုံကြည်ခြင်းနဲ့နှုတ်မွတ်ဖို့ဖြစ်တယ်ဟာမဖြစ်နိုင်ပါဘူးကွာဒါကငါတတ်နိုင်ပါဘူးမပြောနဲ့ခရစ်တော်အပြင်ခတ်သိမ်းတော်မူငါတတ်နိုင်တယ်ဖခင်ငါနဲ့အတူရှိတယ်ငါ့ကိုအောင်မြင်ခြင်းပေးတဲ့အရှင်ဖြစ်တယ်ငါ့ကိုကွယ်ကမယ်ငါ့ကိုမားစမယ်ငါ့ကိုကောင်းကြီးပေးမယ်ငါ့ကိုချီးမြှောက်မယ်နော်အဲ့လိုမျိုးငါ့ကိုအသုံးပြုမယ်ငါအားဖြင့်ဖះဘုံထင်ရှားမယ်အသိတော်မှာတာပြီးတိုးတက်ဖို့အတွက်ဖះကငါ့ကိုဆက်လက်ပြီးအသုံးပြုမယ်အဲ့လိုမျိုးကလည်းအမြဲတမ်းမွတ်ဆူဖို့ဖြစ်တယ်အဲ့ဒါကနှက္ခမ်းအသီးကိုဖះပါလို့မလဲဖန်ဆင်းမယ်ခင်ဗျ negative ကြီးပဲမထွက်နဲ့ပြန်စဉ်းစားပါဒီနေ့အစိုက်ပြန်စဉ်းစား negative လုံးဝမထွက်ဖို့အနည်းဆုံးပဲထွက်နိုင်အောင်သတိထားပါများများ positive ချီးမွမ်းခြင်းတွေများများပြောနော်ဖះကိုချီးမြှောက်ငါ့ကိုချီးမြှောက်တော်သူငါချီးမြှောက်မယ်ဒါပဲနော်အဲ့ဒါကြောင့်မလို့နောက်ဆုံးအနေနဲ့မက်စီကန်းနဲ့နှစ်ယောက်သခင်ယေရှုနဲ့တွေ့တယ်မာသဲခန်းကြီး29မှာနော်မက်စီကန်းတဲ့သူကိုသခင်ယေရှုကပျောက်စေတဲ့ဖြစ်ရတဲ့တခုနဲ့တခုမတူတချို့နေရာတွေမှာဆိုဘာလို့လဲမက်စီကိုဂါရှွန့်ရှွန့်လူပြီးမှနော်တွားပြီးတော့ရှေ့လောင်ရေကမှာတွားစေကန်းတယ်သူ့နေရာမှာတရွေးထွေးပြီးမှနော်သူ့နေရာကျရင်လေတတ်လုပ်တယ်ဒါပေမဲ့တစ်ပင်လိုပဲလူတွေကတွားသလိုပဲအဲ့လိုဖြစ်နေတယ်နော်နောက် second touch ကျမှပြန်ပြီးတော့ကောင်းတယ်ဒီနေရာမှာကျတော့မက်ကန်းတယောက်ကခါဒါဝေးရဲ့သားတော်ကျွန်တော်တို့ကေမသနာပေါ့လိုက်អော်တယ်အနောက်ကနေဟစ်ကြော်တယ်ကဲ
သူတို့ရဲ့လိုအပ်ချက်ကိုလူရှိမှသွားអော်ដလားဖះရခင်ရှိသွားလားဒီနေ့ကျွန်တော်တို့ဘုသူရှိမှသွားអော်ကြလဲဟမ်ကျွန်တော်ပြန်စဉ်းစားမယ်เนาะဒီနေ့ကျွန်တော်တို့ရဲ့တောင်းဆိုမှုတွေဟာเนาะဖះရခင်ရှိမှတောင်းမှရမှာလူကပေးနိုင်လားမပေးနိုင်ဘူးเนาะလူကခဏခဏသွားတောင်းရင်လဲတခါတော့ပဲပေးမယ်ဟုတ်လားခဏခဏလာရင်သွားกว่าမင်းမလာနဲ့တော့ကငါလဲငါမတတ်နိုင်ဘူးဟုတ်လားဒါရှိမယ်ညိုညင်မှုတွေခံစားရမယ်ဝမ်းနည်းမှုတွေခံစားရမယ်ဟုတ်လားလူကမတတ်နိုင်ဖះရတော့ဘယ်တော့မှမညိုညင်ဘူးခဏခဏသွားတောင်းခဏခဏအိုးเนาะဖះခင်ပေးမယ်เนาะလူကခန်းကြီး78မှာဖះခင်ရဲ့လူတွေကညနေမပြတ်အော်ဟိမစင်ဖះခင်ကတရားစီမယ်ဖះခင်ပေးမယ်ဟုတ်လားဆိုတော့အဲ့ဒါကိုကျွန်တော်တို့ကသဘောပေါက်ဖို့လိုတယ်ဒီမှာပေးနိုင်တဲ့လူရှိသွားတယ်ဘေးရင်လက္ခဏာဆရာရှိမသွားဘူးအောက်လန်းအထက်လန်းဆရာရှိမသွားဘူးเนาะပေးနိုင်တဲ့သူကဘယ်လိုလဲသခင်ယေရှုအဲ့သခင်ယေရှုအိမ်ထဲဝင်သွားရင်လေအိမ်ထဲကိုလိုက်သွားတယ်လမ်းပေါ်မှာအော်ယုံနေမကောက်အိမ်ထဲသခင်ယေရှုသွားသခင်ယေရှုရဲ့အထံတော်ကိုချီးကပ်တယ်သခင်ယေရှုအနားမှာသွားတယ်ပြီးတော့သခင်ယေရှုကသူ့ကိုမေးတယ်ဤမှုကိုငါတတ်နိုင်တာမင်းတို့ယုံသလားဒီနေ့ဒီမေးခွန်းကိုဒီမှာရှိတဲ့ညီကောင်မတော်တွေကိုဘုရားသခင်မေးနေတယ်နော်ခင်ဗျားတို့ရဲ့ပြဿနာဘာရှိလဲဆိုတာကိုခင်ဗျားတို့အသိဆုံးပဲဘုရားသခင်သိတယ်အဒီမှုကိုငါတတ်နိုင်တယ်ဆိုတာမင်းတို့ယုံသလားအဲ့ဒါမေးကုန်မဲ့အဲ့ဒါကိုစိတ်ထဲမှာတကယ်ယုံတဲ့အတိုင်အဲ့ဒီမြက်ကန်းတဲ့ယောက်ကဝင့်ခံတယ်နှုတ်ကနေပြီးတော့ယုံပါတယ်သခင်တဲ့နော်စိတ်ထဲမှာယုံတဲ့အတိုင်သူကနှုတ်ကနေဝင့်ခံတယ်အဲ့ဒီလိုဝင့်ခံပြီးတော့မှသူတို့ရဲ့မျက်စိကိုတို့ပြီးတော့သင်တို့ယုံတဲ့အတိုင်ဖြစ်စေသင်တို့ယုံတဲ့အတိုင်ဖြစ်စေအဲ့တော့ခင်ဗျားရဲ့ပြဿနာဟာကျမ်းမာရေးပြဿနာဖြစ်ကောင်းဖြစ်မယ်စီဘွားရဲ့ခက်ခဲပြဿနာဖြစ်ကောင်းဖြစ်မယ်မိသားစုပြဿနာဖြစ်ကောင်းဖြစ်မယ်ခမားရဲ့ပြဿနာခက်ခဲဟာဘလို့ပဲကြီးကြီးဘလို့ပဲခက်ခဲဘလောက်ပဲများများဖျားခင်တတ်နိုင်နေဆိုတာယုံသလားယုံသလားအဲယုံတဲ့အတိုင်းဖြစ်မယ်နော်ယုံတဲ့အတိုင်းခံစားရမယ်ကျွန်တော်ကဒီအေးဖက်အခန်းကြီး30ကိုတနေ့ကြွားတိုင်းယူရင်းနဲ့ကျွန်တော်အရန်ခွန်ရရတယ်အင်္ဂလိပ်လိုဘလို့ရေးရလဲဆိုတော့ God is able to do exceeding abundantly more than we can think and ask it.ဖယားသခင်ကတဲ့ငါတို့စဉ်းစားတာတဲ့ငါတို့ဆူတောင်းတာတဲ့ကိုအလွန်ထူးခြားစွာပြုခြင်းကတတ်နိုင်တဲ့အရှင်ဖြစ်တယ်တဲ့ဟာလေလုယာအဲ့ဒါနဲ့ကျွန်တော်အယံအားရတယ်ဟာငါမှငွေဒေါ်လာ900လိုရင်ဖယားသခင်က9000လဲပေးနိုင်တယ်9000လဲပေးနိုင်တယ်9000လဲပေးနိုင်တယ်9000ကျေလဲပေးနိုင်တယ်ဟာလေလုယာ Beyond our imagination ပေးနိုင်တယ်ယုံနဲ့တကယ်ယုံတဲ့အတိုင်းပဲဖယားခံစားရတယ်ကျွန်တော်ဘေးနားချမ်းကိုဒေါ်လာ9000ကျော်မှာကအဲ့ဒါလဲဝေနိုင်မှုဖခင်ကအကောင်းကြီးပေးတယ်ဟာလေလုယာနော်ဒက်လိုင်းက2004ဒီဇင်ဘာ31ဆိုဒက်လိုင်းနိုဝင်ဘာ19ဆိုရပြီအဖြေရပါပြီဟာဒါနဲ့အားရပါတယ်အားရတော့ထပ်ပြီးတော့ကျွန်တော်အဆောက်အဦစောင့်မယ်နော်ခါလဲဒီ training center လုပ်မယ်ဆိုတော့ကျွန်တော်တို့ကယုံကြည်ခြင်းနဲ့ design ဆွဲတယ် estimate တွက်တယ်သိန်း1600ကျမယ်နော်ယုံတဲ့အတိုင်းပဲတကယ်ပဲဖခင်သခင်ကအော်ဝဲလုပ်တယ်နော်အဲ့ဒီမဆူတောင်းတဲ့အချိန်မှာဖခင်သခင်ကလူတယောက်ကိုလွှတ်လိုက်တယ်သိတဲ့ထောင် bless လုပ်တယ် hallelujah အဲ့တော့ဒီလိုခါရဖျားကနော်ဟာလူအနေနဲ့ဆိုစုမယ်ဆိုရင်တော့မလွယ်ဘူးဒါပေမဲ့ဖျားလို့တော့တစ်ချက်တည်းပဲနော်ဂေါလိယကိုပြစ်ဖို့အတွက်ကြောက်ခဲငါးလုံးကလူကတော့ပြင်ဆင်တယ်ဒါပေမဲ့တကယ်တမ်းလူတာတစ်လုံးပဲနော်အဲ့ဒါကခါရဖျားကပါတဲ့အခါကျတော့ပြီးသွားတယ်တစ်ချက်တည်းပဲဒါကိုချစ်တော်ညီကိုမွန်တော်တို့ကျွန်တော်တို့အားယူပါဒီနေ့တင်ငါးစာယူဖို့အချက်၅ချက်ရှိတယ်နံပါတ်1ဧဝံဂေလိတရားမျိုးစေ့နှုတ်ကပတ်တရားမျိုးစေ့ကျွန်တော်များများကျဲပါနံပါတ်1ကတော့ပေးလူချင်းမျိုးစေ၊ယုံကြည်ခြင်းမျိုးစေ၊များများကျဲပါ။နော်ဖျားပြညွန်တဲ့အတိုင်း။နံပါတ်3ဒူးဆိုင်မျိုးစေ၊တောမျိုးစေကျဲတဲ့သူမဖြစ်ပါနဲ့။နံပါတ်4ဖျားသခင်ကနှုတ်ခမ်းအသီးကိုဖန်ဆင်းတဲ့အတွက်ကြောင့်မလို့သတိပြုပြီးတော့မှစကားပြောပါ။နံပါတ်5ကဖျားသခင်သည်တရားသဖြင့်စီရင်တော်အရှင်ဖြစ်တဲ့အတွက်ကြောင့်မထီမဲ့မြင်ပြုခြင်းမခံပါဘူး။စိုက်တဲ့အတိုင်းရဲရမယ်ဆိုတာကိုကျွန်တော်နှလုံးသွင်းပြီးတော့မှဖျားရဲ့အလိုတော်အတိုင်းသက်ရှင်နိုင်ဖို့ရန်စကားကြပါစို့လို့ရောက်တိုင်းပေါ်မှာဖျားရှင်ကောင်းကြီးပေးပါစေ။